ပြောင်ဆုံးသွားသောမျိုးဆက်တစ်ခုပထမပိုင်းအပိုင်း၁၂အခန်းရှိသူမန္တလေးရောက်တော့မောင်မောင်ခင်တို့ရောက်နေပြီစိုးစံကတော့ပြန်မရောက်သေးကျောင်းပေါင်းစုံစုကြတော့ကျွန်တော်တို့ RID အတွက်ကိုယ်စားလှယ်တောင်းတော့ကျွန်တော်ကကိုစိုးစံနံမီထိတ်လိုက်တယ်လေအဲ့ဒါကြောင့်သူပြန်မလာတာသူမိမစီသွားရှောင်နေမယ်ထင်တယ်ခမားစီတောင်ရောက်လာမလားပဲကိုစိုးစံမိမမှလည်း RID ကျောင်းသူပင်အခုတော့ကျောင်းပြီး၍အလုပ်ဝင်နေပြီဖြစ်သည်မမောင်ခင်ပြောပြ၍ရန်ကုန်တပိတ်အခြေအနေကိုလည်းပိုတိလာရသည်1984ခုနှစ်ဇွန်လ6ရက်အလုတ္တမအေးခင်နှစ်ပတ်လည်ဖြင့်ကျောင်းသားသူကဤအေးခင်ကြီးကိုဖော်ထုတ်လိုက်ခြင်းဖြစ်ပါသည်1985ခုနှစ်ဇွန်လ6ရက်ရန်ကုန်တက္ကသိုလ်မှကျောင်းသားများတက္ကသိုလ်ဝင်တဲ့စီတန်းလှည့်လည်ပြီးပညာရေးတက္ကသိုလ်ဝင်ပေါင်းမှထွက်ကာပြည်လန်းအတိုင်းချီတက်လာကြသည်ဟန်တာဝရီအဝိုင်းအရောက်တွင်ကြံတော်ဘတ်သို့ချိုပြီးအတူပါအကောင်ရောင်းသည့်ဆိုင်မှာအကောင်နှစ်ခုယူခဲ့ကြသည်ထို့နောက်မဟာဗန္ဓုလပန်းချံသို့ဆက်လက်ချီတက်ပြီးနိုင်ငံတော်အကြီးအကဲများ၏အလောင်းကောင်ကိုမီးရှို့ဆန္ဒပြခဲ့ကြသည်နောက်တနေ့တွင် RID စက်မှုတက္ကသိုလ်ဝင်တဲ့လူစုပြီးအင်းစိန်ထောင်သို့သွားဝိုင်းခဲ့ကြသည်အဖမ်းခံအလုပ်သမားများနှင့်ကျောင်းသားများလှုပ်ပြေးရေးအတွက်ကြွေးကြော်ဆန္ဒပြခဲ့ကြသည်အင်းစိန်ထောင်ကြီးကျဲတယ်ဆိုထက်ချဲလိုက်ထက်ချဲလိုက်ဆိုသောကြွေးကြော်သံတွေညံသွားခဲ့သည်ပထမရန်ကုန်တက္ကသိုလ်ဘွယ်နှင်းသဘင်ခန်းမတွင်တပိတ်စခန်းဖွင့်ခဲ့တော်လဲနောက်ပိုင်းတွင်လူထုပါပေါင်းစည်းပါဝင်လာစေရန်အတွက်ရွှေတဂုံကုန်းတော်ဘော်သို့ရွှေ့ခဲ့ကြသည်နောက်ဆုံးတွင်ကအစိုးရမှအင်အားသုံးဖြိုခွဲခဲ့ရာကျောင်းသားတော်တော်များများအဖမ်းဆီးခံလိုက်ရသည်မန္တလေးတက္ကသိုလ်မှအဖမ်းဆီးခံရသောကျောင်းသားတွေတရင်ကိုလည်းကြားရသည်စတင်ဖောက်ခွဲသောအုပ်စုထဲမှတယောက်မှအစိုးရတရင်ပေးဖြစ်နေသည်ဟုဆိုသည်သူ့တရင်ပေးချက်အရဖမ်းဆီးခဲ့ရာတောင်ကြီးအုပ်စုတစုလုံးလောက်အဖမ်းခံရသည်ဟုတ်မဟုတ်အသေးချာမပြောနိုင်တော့လဲအဆိုပါတင်ပေးဟုဆိုတော့ကြောင်းသားမှမို့အဖမ်းစီးမခံရဟုသိရသည်တပိတ်တည်းမပါပဲအချောင်အဖမ်းခံရသူမှာကျုံးပြန်ကိုခင်မောင်စောပင်ဖြစ်သည်ကိုခင်မောင်စောကရှေ့နေမငါသူ့ဖာသာလျှောက်လဲမည်ဟုလည်းကြားရသည်မောင်မောင်ခင်နဲ့တွေ့ရပြီးယူကြည်လူဟောင်းအုပ်စုထဲမှတယောက်ကိုသူတွေ့တွေ့သည်သူကြိုရေးလာသောစာကို1985ဇွန်6ရက်ကျောင်းသားလှူရှာမှုနှင့်ပတ်သက်သောအစီရင်ခံစာဟုပြောကာတင်လိုက်သည်ထိုသူကချက်ချင်းဖောက်ဖက်ပြီးသဘောထားပေးသည်ဘာမှမထူးပါဘူးခမည်းပြောနေကြတွေပါပဲသူမျက်နှာကတယော်ပြုံးကိုသူ့မကြိုက်ပွန့်ပွန့်လင်းလင်းပဲဖွင့်ပြောလိုက်သည်ခမည်းကြိုက်တာမကြိုက်တာအပါထားခမည်းတို့တေချာတော့စဉ်းစားတင်နေကောင်းပြီလေကျွန်တော်တင်ပေးပါမယ်ဘသူကားမှတော့လက်ခံမယ်မထင်ဘူးဒါပဲမဟုတ်လားမဟုတ်ဘူးနောက်ထပ်ကိစ္စတစ်ခုရှိသေးတယ်ပါလေစိုးစံကိစ္စကိုရည်ရွယ်ပြီးသူပြောလိုက်သည်ရန်ကုန်စက်မှုတက္ကသိုလ်ကကျောင်းသားတယောက်အခုသူရှောင်နေရတယ်အဲ့ဒါခမားတို့ရှက်တာလုပ်ပေးနိုင်မလားထိုသူမျက်နှာတိတိတသာမှုံတုံသွားသည်ပြီးစိတ်ပြက်လက်ပြက်ပြောသည်ခမားဗျာရှုပ်ရှုပ်ရှက်ရှက်သူလည်းအတော်ဒေါသထွက်သွားသည်တုတ်တဆေအချိန်မီထိန်လိုက်နိုင်ပါသည်ထိုသူကတော့ရှုရှုရှက်ရှားနဲ့ဆက်ပြောနေသည်ရန်ကုန်ကလူတွေသူတို့ဘာသာသူတို့ကြီးလုပ်ပါလိမ့်မယ်ခမားဘူးမပါပါဘူးသူဒေါကန်ကန်နဲ့လှည့်ထွက်ခဲ့သည်ပါတီမျက်နှာကိုထောက်ရည်သာတိခတ်နေရသည်အတော်လူပါဝါတဲ့ကောင်ပဲသူမုံရွာမပြန်ပြစ်တော့ပါနိုင်ရှိပြီတော့သားအိမ်လဲမပြန်ပြစ်နေလည်နေခင်းတွင်ထုံးကြော်ရဲ့လာမင်းတရားမှထိုင်သည်ညဆိုလျင်ကြော်တောင်းကိုခေါ်ပြီးအငိမ့်ကြည့်သည်ကျောင်းတွေပိတ်ထားတော့လဲကြော်တောင်းတို့အတန်းမှာကျောင်းမပိတ်ကြော်တောင်းအခန်းမှာပင်စတဲ့ချပြီးစာအုပ်တွေတော်ပြီးတော်ဖတ်သည်ဤကျောင်းပိတ်ရက်အတွင်းထူးခြားသည်မှာတို့လိုတန်လန်းစာမေးပွဲတွေကိုယ်နဲ့ကိုယ်ပြန်စစ်ချင်းပင်ဖြစ်သည်ပုံမှန်ဆိုလျင်သူ့အနေနဲ့မုံရွာပြန်ဖြေရမည်ဖြစ်သည်ထို့သောနိုင်ရှိပြီတော်သားမှသူ့အမလိပ်စာပြောင်းထားသည်ဖြစ်၍မန္တလေးမှပင်ဖြေရသည်စာမေးပွဲကိုအပြစ်လုလိုက်ရသည်ဖြစ်ရာအားလုံးအောင်မှသိကြပါသည်သူတို့ငငယ်ခုနှစ်တန်းဟယ်ရီတန်အရေးခင်ကလိုမလုံးထိုးအောင်ပေးလိုက်ခြင်းဖြစ်သည်စမေးပွဲများဒီတခါပဲရှွှော့ရှူရှူအောင်ဘူးတယ်ကွာထုံးကြော်ကပြောတော့အားလုံးရည်ကြရသည်ဒီတခါဝလုံးထိုးအောင်ပြီဖြစ်၍ထုံးကြော်လည်းပွဲရဖြစ်သွားပြီစမေးပွဲပြီးပြီဖြစ်တော့လဲကျောင်းတွေကမဖွင့်သေးလွတ်လပ်ရေးနေပြီ1986ခုနှစ်ဇန်နဝါရီလ5ရက်မှကျောင်းတွေပြန်ဖွင့်ပြီးဟူကြရသည်ကျောင်းမဖွင့်မီသူတို့တငယ်ချင်းတစ်တိုက်ပျော်စရာတစ်ခုနှင့်ကြုံလိုက်ရသေးသည်ထိုနှစ်ဒီဇင်ဘာတစောင်းနိုင်ပွဲသူ့အတွက်တော့ကာလာတာရှိမေလျော့ထားခဲ့ရသောအင်းနှင့်ပြန်လည်စုံစည်းခွင့်ရသောညာလေးတညပင်ဖြစ်ပါတော့သည်
ကန်ကိုတစားမုံလာပြင်းနေမတိုင်မီတညာရောက်ပြီးဆိုလျှင်မန္တလေးတစ်မြို့လုံးစကိုင်းတောင်ရုံရွှေကုန်မီလာထင်ရသည်မန္တလေးမြို့ပေါ်မှာဒီဝိုင်းအားလုံးစကိုင်းတောင်ပေါ်ရောက်ကုန်သည်တကတူကကောင်မလေးတွေရောဈေးကျူတွေကကောင်မလေးတွေပါစကိုင်းတောင်ပေါ်ပြေးကြသည်ဒီတော့သူတို့လိုကျောင်းသားကြီးတွေကျောင်းသားလေးတွေကျောင်းသားပေါင်းစားတွေလည်းမနေနိုင်အရာဝတီကိုအတော်ပြက်ပြီးတောင်ပေါ်အပြေးတက်ကြရသည်စကိုင်းတောင်ပေ
တငယ်ချင်းမတွေရှိရာကျောင်းတွေကိုသွားကြသည်ကျော်တောင်ကသူနှင့်ခင်မင်းနေသောရွှေဆိုင်တန်းကညီမသုံးပေါ်စီသွားဖို့အဖော်ညှိသည်တော်တော်ကမူတက္ကသိုလ်ကျောင်းသူတွေဖြင့်စီကားလေးရှိသောမဟာသမယချောင်ဘက်သွားလိုသည်ဘယ်သူနှင့်မှအတိကျွမ်းမရှိသောမမောင်ခင်ကမူနှစ်ခုလုံးသွားဟုအဆိုတင်သည်တို့ဖြင့်ရွှေဆိုင်တန်းညီမစီသွားကြသည်သူတို့ကြွေးတာစားပြီးသူတို့နဲ့စကားဖောင်ဖွဲကြသည်သူတို့စကားတွေကမထီတလို့ထီတလို့သူမလေးတွေကလည်းမတီတလို့တီတလို့ဒီမှာပဲဇလန်းကစားတော့သည်ကိုအဝင်းကိုအဝင်းမဟုတ်လားယင်အမကြီးဖြစ်ဟန်တူသောအမျိုးသမီးကသူ့ကိုစူးစမ်းဟန်မေးသည်သူကကောင်းချင်းပြလိုက်သည်တူပါတယ်လို့ကြည့်နေတာကျမကမခင်ရည်ရဲ့တငယ်ချင်းလေအေးနံမီကြသည်နဲ့ရင်ထဲကထိတ်ကနေဖြစ်သွားသည်ခင်ရေးကြီးတို့ဟိုဘက်ကရဲချောင်မှာရှိတယ်ကိုအောင်ဝင်းမသွားဘူးလားဟုတ်လားကျေးဇူးပဲနော်တငယ်ချင်းတွေနဲ့တိုင်ပင်ရသည်ကဲမင်းတို့မဟာသမယဘက်သွားခြင်းသွားပြီးရင်ဒီကပြန်ဆောက်ငါကူတော့ခွင့်လို့ဟုတ်လားတညာလုံးတော့မနေနဲ့နော်တော်တော်ကနောက်ဖြစ်အောင်နောက်နေသေးသည်မပူပါနဲ့ကွာဟိုကလည်းသူ့လည်းတညာလုံးလက်မခံပါဘူးအခုတောင်ရိုက်မလို့ရင်ကန့်ကောင်းအချောင်းတိနေတော့ကြော်တောင်းကဝင်ပြောတော့ရေးကြရသေးသည်သူတငယ်ချင်းတွေနဲ့ခွဲပြီးစုံဦးပုံညာရှင်ဘက်ဆက်ထွက်ခဲ့သည်။မောင်ရိပ်တန်းနေသောဆောင်းတန်းတွေကိုဖျက်ရင်းလက်ချင်းချိတ်ထားကြသောအတွဲတွေကိုတွေ့တော့အေးကိုတတိယလိုက်မိသေးသည်။ဟိုအဝေးခါပြတ်ဝိုင်းတွေမှာလွင်ပြန့်လာသောတေးတံများကလည်းရင်ထဲကတန်တာစိတ်ကိုစိတ်ဆော်နေသလိုရှိသည်။မီးရောင်တွေထင်ထင်လင်းနေသောခြောင်တစ်ခုစီသို့သူဥတီလိုက်သည်။အနာနီလာသည်နှင့်အမြင်ကွင်းကပိုကြီးလင်းလာသည်။စားကြတောက်ကြပြောကြပါကြတထိုးကြနှင့်ရှိနေကြသောမိမငယ်ယောက်ျားငယ်များကြားတွင်ငုံငုံငန်ငန်လေးထိုင်နေသောအမျိုးသမီးကိုသူတတိပြုလိုက်မိသည်တဖြည်းဖြည်းနီးလာမှအေးဖြစ်နေမှန်းသိရတော့သည်ဘာရီတွေးလို့ဘာရီငေးနေတာလဲအေးရဲ့တယောက်အသက်ရှူတန်းတယောက်ကြားရတဲ့အထိသူရှေ့တိုးလာသည်ဘာစကားမှမပြောမိအေးကလည်းသူ့ကိုမြင်ဟန်မတူဘလောက်ကြာလို့ကြာသည်မသိသူငေးနေသည်အေးကတွေးနေသည်အနီးမှတငယ်ချင်းတယောက်ကအေးပခုံးကိုလှုံ့နှုတ်လိုက်တော့မှအေးကသူ့ကိုမြင်သွားဟန်ရှိသည်။ဟင်သူဘယ်တော့ကရောက်တာလဲ။သူဘာမှမဖြစ်မိစောစောကတငယ်ချင်းမကဝင်ပြောသည်။သူရောက်နေတာဖြင့်ကြားလာပြီ။ရှင်ကရောရောက်နေတာကြားလာပြီဟာကိုဘာကြောင့်မနှုတ်ဆက်တာလဲ။သူ့ဘက်ပါလှည့်၍ရန်ထောင်နေပြန်သည်။လာဟိုနားသွားစကားပြောရအောင်။အေးကလူလဲထားလိုက်ပြီးသူ့လက်ကိုဆွဲသည်။နီးရအပင်ကြီးတပင်အောက်စီဆွဲခေါ်သွားသည်သူမော့ကြည့်လိုက်တော့တိုက်တိုက်ဆိုင်ဆိုင်ပထောက်ပင်ကြီးသူဘယ်ကဘလို့ရောက်လာတာလဲတငယ်ချင်းတွေနဲ့လိုက်လာတာစာမေးပွဲအောင်တယ်မို့လားအောင်တာပေါ့မလုံးထိုးပဲသူတို့ကြီးလိုက်ကြသည်ပထမဆုံးအချိန်အကြီးအပြုံးကျွန်တော်ကအေးရှိမှမသိဘူးဟိုဘက်ချောင်ကအမျိုးသမီးကပြောလိုက်လို့ဟုတ်တယ်စာကြည့်ရတာညီငွေလာလို့အမေတို့နဲ့လိုက်လာတာအေးတို့စာမေးပွဲနီးပြီနော်ဟုတ်တယ်ဒီတစ်ခါကျောင်းဖွင့်ရင်ဖြေရမှာစာရီရောအတော်ရနေပြီလားဒီလိုပါပဲကြက်လိုက်မေးလိုက်နဲ့တစောင်းပုံးလာပြေးမတိုင်မီညာဤလာရဲ့ရောင်တွင်အေးမျက်နှာလေးကိုငေးနေမိသည်တိတိတတချောင်ကြသွားသည်ပိုးသွဲလျသွားသလိုထင်ရသည်အေးပိန်သွားတယ်ပြန်မန်းလို့ထင်ပါရဲ့စာကြည့်ရလို့ထင်တယ်နော်မဟုတ်ဘူးစိတ်ပင်ပန်းတာကလာတာရှိပျောက်ဆုံးနေသောမျက်ဆောင်ကိုသူမြင်လိုက်ရသည်ကျွန်တော်ဘာလုပ်ပြရမလဲပန်ပေးကျောင်းဖွင့်ရင်နေတိုင်းပေးမယ်ပြောတာပဲပြီးတော့မှသာကျောင်းပြေးနေဒုတိယမျက်ဆောင်ရောက်လာပြန်သည်သူစိတ်ထဲအလိုလိုပြောလာသည်မနီမွေရှိစုံပုံညာရှင်စီဒီမှဆွဲလဲတံကိုလေယဝေးတွင်ကြားနေရသည်ဖျားရင်ပြပေါ်သွားရအောင်လိုက်မလားနေဟုတ်အမေတို့သွားပြောလိုက်အောင်မယ်ရင်ပြတော်ပေါ်တွင်ချေချစရာမရှိလောက်အောင်စီကားနေသည့်တိုင်အေယာဝတီမြည်ရင်ပင်တွင်ကစန့်ကျင်စွာပင်တိတ်ဆိတ်ငြိမ်သက်လျက်ရှိသည်။သ
楼上木所月面也是一段等年年苗板里的新米瓜克里瑞大写的。嘿，把你追你来。这新米瓜里瑞把这衣服帮你来来说了身上你了。一个阿爸的也不用比阿丹穿好起来的。比他越住加越住保健穿他了个别一点没有办法嘞。哦第六个。嘟嘟不要眼偏白这边来家的。上台面是吗表家闹家撒家闹家等对辩论了的。阿妹吹嘛表露下追尾追尾都呗都呗。都一个不用起来的。把表拿来。都呗都呗的。哦把门来地不一个这排骨来穿大的脑袋撒脑袋等等轮边那边的。没嘛姨跟另外那边面面一边给着。咦一边给着的。对。嘟嘟眼边抱怨把老家家搬你家的嘛的滴滴答答路线那的你要撒你要撒大洗澡的。咦爸嘞阿勇在这上去好。爸老婆嘞这个送五毛五上去前路的。一个和外公爷爷年年扭扭表来的。对耶。今年立马的这卡卡一个人表给不到送五包年前米转包裹变阿妈亚你的。一来阿妈亚来米转的。变家属喏。都爸妈变卖表。阿米路上你家里没都妈妈都没漏。一段了没就看到到一脑骨阿比来亚的。一阿米个唱片拍准穿上你的都弄满三片穿拉给的。这说个等眼睛准你牵给到无面同时要着等眼睛准你们追。卡片地方个乱乱碎碎的牵着包裹扎着阿丹拉亚西都来开的。卡片完手到我哈拉过阿娘他们后肚里地马地巴里萨没收奶。没得连巴的得要巴的周面都没好也马给他的哭哭巴的。那是一万年收的马的呀。如林阿要念会是他的阿飘然地外一个里面飘巴的。这上帮拉皮阿就娘。阿娘的亏嘛卡别地外对这个人当有多阿公无开家呀的。娘姑奶老干啥比本来阿用这的也提但娘龙低价收价了的。卡别外对个地类似的嘛阿乱的钱对大娘的。都来对呀卡别地外的古人交叉太你来着的。就娘个低价收价的嘛嘞高嘛高。都要在的前队边撇的。郭明吉一摸郭明水一谁老手给他那单郭少年的前队过他叫你来到的。下来呀老瓜明天就来了你老瓜。叫当当家来进来着都等一前队。一前队一边一下等你下呀啊。茫茫看看表了都无上靠大的。都都要到你呀你们你们为准。都罗真对第二胎你家的照顾着哭对他的。阿哭罗阿卡吉也吉所连着阿母的妈瑞母母念周围一样你啊撇了一米。都照顾都都无上靠大的。照顾着问大着干阿廖耍被都妈妈洗。阿边爸妈提前把拉一阿姨家来照顾着提来没啦。照顾着妈家女女追追洗你的。都罗来爸妈身上没你到呗阿爸的阿姨来家着的。都家着全家。这种年还没表一夜没哪里个这微微也骂得来了。一边卡别地外嘛给他等于了这些这些乱变来呀都嘛一夕呀强度大一边端来前到的。第六年某年到嘛呗都嘛一边端到的。嘿路他若边连你呗。妈妈跟咱家人嘛面试过不比路来他来呀的。你哪份嘛在家嘛嘞第你哪嘛是嘛吧来来给。都先把无上穿开的古边要着到家一个看他的一个爱丽的姑姑对呀的。哦对比爱丽玛的家没。先天追到帕拉内一周快开比面拿的来的。就当来都路边来面拿的的。就先得到一叔叔娃娃奥丹家烂多呀的。后妈后妈一蹦鸡。鸡来着奶奶一蹦鸡嘛好。得到茫茫看内都路。几个李娜妈为亚都别穿来家的，教堂的要打，因着亚亚面那的建议开的。你用别，这姑妈就拿肉白洗了，这一帮啊就拿肉来个，这要来吃白片没？妈妈看看，送到这乌山下李丹片表你的，都一表路一表看，
教堂这样一片白脱大地个，都撇开那的地下来的。这样看过我的脾气，不对嘞，那乌达边都没来家的，都教堂是也没啥边来的，教堂个啥片片面那片都都是小烂的。一方面瓜，这些的也没哪家你呀呗，都个呗表弟了的，都都伢哎呀照顾来嘛，面面都吃点来的，教堂嘛来源，白都嘛面他们得来呀。都干嘛？这半夜这啥对呀对的？可能要嘛，龙王没得来呀。这找个里小烂米的，这多个小妹妹骗表弟。这面啥味呀？国王问，肩膀红呀。你讲对，俺们都不骗满你的那么地步。一千来表，你拿的钱来表，这面啥来表？干干来，俺拿来看。表表叔叔呢？你也碰起讲的手稳多的，一身带钱的碰起讲个，这面追你的。可咩地讲啦？毛毛看个多多干咩的？那什么？都个看妈妈表皮，这回留着龙西个靠大的。干干，谈价谈价。多多个摊开来皮，你那嘛他明天来你到吃这个，他弟弟表来的。你嘞？你玩个他明苦逼来八卦，阿哥是阿肉个不多表来哦没？好个个。刚里个多个悠悠地地变表的，都讲不一皮乱得来的。西亚肉骨闹闹开家家嘛，问小姑来的。然后你变出来了，都不会对嘛？我答应你，别提前过，阿呀巴呀对你家的，刚被么跑来。阿姑哟，啥么啦？白英九将今天个里个拉没了，都个来电片来的。哎瓜，啥来点搞嘛嘞？老的苦逼多少不？第一哥哥他们都不会比把戏，都来啥拉逼，还没上来着，阿呀巴呀累着的。啥倒闭了？都都将那个窗户变的，狗肉变家了么啦？一挂皮亚多夫来了没？以前来的嘛，狗下狗们来改他呀的，他来来要嘛，哎呀白呀是亚罗的，阿给的米小去，多多个阿贝的，皮亚多夫来了没的？毛毛看个哈的，多多讲的我打瓜，叫当个什么变的？都都阿龙，这表的把机，曼德里都变给家的，都这些，这三样哎，都么好，上都变家的了么好的，谁就都上来期待家的，从你个谁就毕业，都到你一年转系的，记得嘛，用咱路路老转系的，这上帮那边你么好办啦，谁就问嘛，没有问你站队的，没有问个，从山上这够着，到到个都没水机个，完蛋阿呀弄啥的。嘿喽，别多么路来边，你记么路？别认嘞，没铺路的路啦。图片都罗来，没有问那都，求助阿人都来大家的，都罗要着阿人家啥那边，刚上面的米片穿那边。棉挂的也塞进不去啊，阿真是路喇叭来钱，没那米个就买毛。给的钱嘛，求助一个万的钱，求助转那米基地的钱的保险的，免借钱蛮贵免意。棉签钱蛮贵，棉衣三十九棉呢，一裤的钱棉花的。阿等得得大锁链，小猪个冬天开边贴贴棉肉，小袋肉这边大件的，贴贴棉麻阿手边伢将大拿长钢的钱撇的。木拉等龙家肉，小猪老么啦？那米叫三十九棉收干你转，都都阿人过来家的。牛文没来看么啦？得到个看到嘞，牛文个刚卡边的，急忙个。小猪阿爷把啥话撇等的替农民都撇的，都做水产站都过个家的，水产站转交代阿爷些的嘞。村里个交代嘛，都嘛没收不到的钱的包裹送你的。伢姐姐蛮会面议，得开的卡个叫价格到水晶牛。蛮会面个，应该来啥的，这个都叫哪里个阿猪家家的胡说的。都做那得到水晶牛的钱个，这牌楼应该来路边摊那边些的胡标价的。结果，阿叔把英格兰大便水晶牛个，抽得阿叔咪，阿贝家把王虎长满的，都罗来新闻的啥拿水泥家的。Tonight coming, you said so. May I believe a go? Near the blessed golden crow, golden crow, golden crow. 布瑞德嘛，将那瑞面拉远的游泳，抽得一水晶牛嘛，不是偏软摔断了的。都罗嘛，抽得一人身软，天哪太爆炸大雨。搬着啊，吃这面，人都，然后这样嘛，要多呀的。
La la, nao jia ni me, nga bi dan dwa ya ao. Tete mien do anyin ka nga bi dan duen ka ni yue, tu ka tati be ya, mao mao khen ka nga bi dan so yue lan dwa han tu di. Ha, ma dwa chen ma wu bia, nang ka nan ne. Lai ta lai khe sa ma, nan da ri piao dwa si ya me, ama khan ne. Jo taong ka ama khan di, do do tu ro nao jia dwa ba di. Tu ro yao do, poe ting shui bi so ta chen bin a cha bai yao ni bi. Tete mien a ka bai song di ne, Lucien do ji dui a tanga heng chua la di. Aung si heng lu, aung nying ting me bia. Si do xuan bi, bi pong ka ji le cha la di. Duro o su sa kong nao tu wen lai di. Gom yam hai ne sai sai miam miai bian dui ba di. Hei, gom yam hai, so la ji la bia. Ha, go an wen, la la. Gom yam hai ga akuma mien doa han si di. Sa so ga amigu xin bia ni di. Nya bwe sa siya si lu sa so ting lai da bia. เป็นมาเลยเปล่ายังเป็นสิมานี่ว่าองค์ขมยารูเพื่อกาเพื่อกาไปรู้ยาวลาอะไรดีดอตัวดูอีมาระตองขี้เสียจีกูเชียนเปียยาดีมันนี่ยากาสักไห้จังอากูเสียจูเดียดายสูญยาวไปเลยเสียเสียสีดีเลยทำไมงาเลยคุณดีมาสายยาดีบูตัวจะกากูจ้ารอกูมีมาเองกาอาปาเดียพยองดีตัวบ่าวบีตัวบ่าวบีแต่เสียเถอะตัวมีตัวมีจะได้เมียงกูแลมเปียดี ไปที่มีกูวางวินดูกูทำไมไล่จุยไล่เอาไหมไม่ยังการเนี่ยไล่ตัวนี่เลยกูปีมาไล่ลากันไหมตีดอมาที่ที่มีกาเลยตูดูกูมีตัวหันจุดดีเอ๊ะเปลี่ยนจ้ารอมาละอีฮะยังจะมาตะเข้าลาไหมอะคุณรอจุยได้ดูสีดงทำไมไล่ซาไล่เอาไหมที่ที่มีกาเปลี่ยนจังเกดีกูมีมาเองกาซาจ้าตีฮะพยายามกาประมาณทำไมใส่ดูข้อตัวดีซาจ้าพยายามมานานเนี่ย ตัวปางเต้นดีมาแต่แกเลยอาณาเดตุเดียวมามาปะอามานาแดนซาจาดีทำไมเปล่าเห็นเปล่ามาเวนาจารอดีว่าบีล่ะถ้าอยู่นี่ตัวว่าบีบีไปเป่าทะเลไหมแต่พี่จะน้องกูขึ้นไปอ๋อเราเลี้ยสีดีลูกกูมีมาเองก็นอกเสียทว่าดีนายจีไล่จ่อเช่านายจ่อจ่ออดอจีกูสอนในดีดีไก่ไปตัวจำเลยยาสีแดงไปไหมกว่าตัวตัวก็เปล่าหรอ ยาสีแดงกูไปเลี้ยบีแล้วเช่าจ้าดีไม่เจ็บยามันน่ากลัวลูทำไมคุณยาใส่ทำไมมามองเข่งกาตู้ใบกูป่วยจีจีนั่นน่ะจีเปียวนี่ดีเอ้าเว้ยกว่าที่เขาเนี่ยเบาเองไม่รู้ไปรอมามันกับผู้ที่เขาก็มาถึงก็หมอเอาเนี่ยกว่าเจ้าตองกาตู้กูไม่เงาะปลาเองเปียวรอตู้ปีเปียนเนี่ยสวยไรดีคุยมาตาเช้าเป็นจีสุกันเนี่ยเช้าเย็นเช้าเย็นมาพ่อเมียสาวใส่เสื้อยาวลาดี ตัวกูสูสันซาบิเกะมาพ่อเมียมาสาวยังเวสาลงนี่ดีเราจะเชยนามิจิลามีท้าวโอเวอีชิโรเบเบซานเชยยาวตีเนตุกาพ่อเมียกูสกาคอไลดีไก่ปูพงยีทำเป็นซาบิกระเวนเชนี่เด็กกว่าจีลูกสมเอาฮ่ายาวอะไรเปล่ายาวอะไรพ่อเมียกานี่ยาใส่มาดูยาจะบูเวไลปีตุกูกันไปดีตุกาจะเซนตั้งเงี้ยเจนุยกูไปดออาลงกาจะเลยสิยูดี เจ้าตองกาตุโรซาดีมาถึงข้ามอมาถึงข้ามหอตุโรอาลงจีไรจ้าดีไก่สไลด์ด้วยจีซูเบกว่าตัวเอาไหมสไลด์บุกไปเปียนไปดอพ่อเมียงกาเก้าขาดีอยู่ตัวเลยจะน้องมามาเต่าด่าจีซูเบกว่าซิกูเรตพาวานเฮยังเป็นเจ้าตัวชิดาจ้าดีตุโรยาวดออปราเป็นซานีบีโทนิกากุมยามายเต็นตีมาอปราเตะประกาศซีจ้า ตู้มาจีบูเต้สักคนเราด้วยนี่อาจารย์นายอยู่บีตู้ตัววาจีจีเป็นไรดีอบราเลยบีอ๋อมามาเข็นออกมาชิจูแดนด้วยเช่นจ้าลาดีอาจารย์เก้าหน้าเบียบยาล่ะแต่ไรตาจีกูตัวชิจูยาอ๋อถามมาเนี่ยนี่ก็จุยทาร์เลยทำให้ด่วนเลยจ้าวงจีมาตู้ตั้งเงี้ยเจนด้วยกูสักคนเราตัวขอตัวดีกูมีมายกูไว้ชิจูจ้าดีสักอาเปียวยินเฮจ้าวตาเราชาวมูรีจ้าวยาวตัวดี แล้วแม่ไม่ใช่ล่ะนั่นแสดงยังไงฮะเสียจีตะเคียนกูร้องไห้ยาวเยียบยาเอรีนี่มาเจ้าหน้าเรียนนี่เนี่ยใช่ไหมที่คุกคุลงไหนกันเมย์กูมีมาอีสักครั้งกูมามองเข่งกาตูดีจะมีอันนี้เพียบเดียวดีเชียงกงก็เจ้าหน้าเรียนก็รอเอรียากูพี่มาทับีเราชาวมุทุกคุกคุลงผู้ซีเจนี่จ่าเรียบยาดูเลยตัวด้วยเชียงกูเว้นเปียบเดียดเชียงกงมารอพี่ไหนนะบอลีแม่นั่นเลยมารอนายเงยนูจามูกาเชียงกงเนี่ยตัวการเรียบยา
ဒီတဲ့သူရှိမှရှိပါလိစားလို့ပြောရမလို့ပဲ။အဲ့လောက်ထိအချိန်နေဆိုးလာဗျာ။ကိုစန်းတင်းအမေကိုလက်တွေ့ဖြစ်ရလေးနှစ်ခုနဲ့သူကပြောပြသည်။ကျွန်တော်ဆရာကြီးသခင်ကိုရောမိုင်းပုံကိုဖိုတိုစတန်လေးနဲ့စပွဲမှာထောင်ထားဘူးတယ်ဗျ။အဲ့ဒီပုံကိုကြည့်ပြီးဒါမင်းဖိုးလားလို့မေးတဲ့တငယ်ချင်းနှစ်ယောက်ရှိတယ်။ဟုတ်လား?ဘသူတွေလဲဗျ?ကိုမြန်မိုင်းကစိတ်ဝင်စားမေးသည်တယောက်ကကျွန်တော်တို့ចောင်းကပဲနောက်တယောက်ကစစ်တပ်ကတူကတငယ်ချင်းကိုမြန်မိုင်းကစိတ်ပြက်လက်ပြက်ရည်သည်အေးဗျာအံ့ဩစရာပဲနော်ဆရာကြီးလိုလူမျိုးကိုတောင်မသိကြတော့ပါလားသူတို့စကားဝိုင်းခိတ္တမြတ်တိတ်သွားသည်ဇက်ခုံရှိမှခေါင်းဆောင်မင်းသမီးထိထိမြင့်ထွက်ဖို့အတွက်ပရိကံပြောနေကြသည်ကိုကြားရသည်ထိထိမြင့်ထွက်တော့မယ်ထင်တယ်ကျော်တောင်းကပြောတော့သူတို့အလုံးဇက်ခုံရှိသူကူခဲ့ကြသည်တို့နီကထိထိမြင့်မှသချင်းတွေအတော်ဆုံဆုံလင်းလင်းဆိုပြက်သည်ပန်းသစင်ကံပေါ်စာတနာရီတဲ့စသဖြင့်တငယ်ချင်းတွေကတော့ဇက်ခုံနောက်သူပြန်မဝင်တော့ပါချေဇက်ခုံရှိမှပင်ဖနက်ဖင်ခုထိုင်ပြီးအောက်ရပါရကြည့်နေကြသည်သူကတော့ထုံးစံအတိုင်းဖင်မငယ်ဇက်ခုံရှိနေနောက်ကူးကြည့်တန်းကြည့်ကိုမြတ်မိုင်းနဲ့စကားပြောထိထိမြင့်ကတာဆိုတာကြည့်တယောက်တည်းရှုပ်ရှက်ခတ်နေတော့သည်ပြဇက်ကတော့သူတို့မကြည့်တော့ပါကျုံပေးတစ်ချောင်းတချင်းတွေအော်ဆိုပြီးပြန်လာကြသည်တိန်နီနဲ့လာရှိုကရွာဖြိုးအုံစင်ခါမိုးဟုတ်မထင်ရွာဖြိုးအုံစင်ကံဘောစာဂုံးမြတ်မဟီဒုဋ္ဌဝရီရွှေတီတာရေရင်တံပြိုင်ပိုက်ကိုသူတို့ကဝိုင်းဆိုတော့တော်တော်ကကွေးနေအောင်ကသည်ရှမ်းဦးစီအကသူစင်မှာပင်သူကတချင်းပြောင်းလိုက်သည်ဒီတော့ရှမ်းဦးစီအကမှမင်းသမီးကအသားကမဲမဲမျက်နှာကပြောင်းဆက်ဆက်ဆိုတော့တချင်းတပုတ်ကိုချက်ချင်းအမှတ်ရလိုက်သည်ထိုတချင်းကိုပြောင်းဆိုတော့တော်တော်မှမိတို့ကရမည်မတီးတော့ပေကျွဲမှတချင်းတော်ပြီဗျာမကတတ်တော့ဘူးဤတို့လျှောက်လာစမှာပင်မင်းသားကြီးမျိုးတော်ဦးသိန်းရောင်ဤအရှိတို့ရောက်လာသည်ရုပ်ကြီးဆိုသလိုတယောတန်တဲတဲနဲ့တချင်းတန်လဲလဲကိုကြားလိုက်ရသည်သူတို့ကျုံပေးမောင်ရိတ်တွင်ထိုင်လိုက်ကြသည်ယခုလိုတစောင်းမုံလာပြင်းညာရောက်ပြီဆိုရင်မင်းသားကြီးမှာတယောတလက်အဖို့တယောက်နဲ့ညာလုံးပေါက်တချင်းတွေဆိုတတ်သည်ကိုသိထားသည်လေမင်းသားကြီးကိုယ်တိုင်လည်းကိုစောချင်းခရီစီဖြစ်ရန်တူသည်သူ favorite မှာတပြည့်ရွက်ရည်မင်းသားကြီးအတန်မှာနှင်းနှင်းမြူကိုဖောက်ပြီးကျုံးပေးတွင်ထိုင်နေကြတော့သူတို့စီရောက်လာသည်သူတို့တွေမှာမြို့ရိုးနီနီမှိုင်းမှိုင်းကြီးကိုငေးရင်သက်ဆိုင်ရာတပြည့်ကမြား၏မျက်နှာကိုကျုံးရည်ပြင်တွင်ရှာဖွေနေမိတော့သည်သူအေးကိုလှိုက်ခနဲတတိယသည်သူညာကတကောင်ကျော်မှကျော်တောင်အခန်းပြန်ရောက်တော့သည်ဘသူမှအိမ်မပြန်ဖြစ်ကျော်တောင်အခန်းမှပဲအိတ်လိုက်ကြသည်ပြောရလျင်ထိုညမှာသူတို့တငယ်ချင်းတသားရဲ့အတွက်မမေ့နိုင်ရညလေးတညဖြစ်သွားခဲ့ရသည်တော်တော်မှလွဲ၍သူတို့အားလုံးမှာနောင်သုံးလေးလခန့်အကြာတွင်တက္ကသိုလ်မှဝေးရာသို့လွင့်ကြရပြီတော်မည်မောင်မောင်ခင်ကဟိုးအဝေးတောနှစ်တောင်ကျော်တောင်နှင့်သူကတော့မနီမဝေးရှိနန်းတွင်ဤရာဟုထောင်မှနရတသိန်းအခန်း30 1986ခုနှစ်ဇန်နဝါရီလ5ရက်နေ့တွင်ကျောင်းတွေအလုံးပြန်ဖွင့်သည်သူနန်းရှိပြည်တော်သားအိမ်တွင်မနေဖြစ်တော့ပါသူအိမ်ကကျောင်းမမှန်တက်ဖြစ်ရန်ကျောင်းနှင့်နီးနီးအိမ်တွင်ငှားနေပါဆို၍သူနယူးစင်ဖက်လိုင်းထဲတွင်အိမ်ငှားနေလိုက်သည်သူငှားနေသည့်အိမ်တွင်သူတို့ကျောင်းမှ3ယောက်ရှိသည်ကျော်တောင်ခင်မောင်ဦးနှင့်သူသူငှားနေသည့်အိမ်မှာမမောင်တင်တို့မမောင်ခင်တို့ညီအကိုတို့၏အိမ်နှင့်တိတ်မဝေးသူတို့နှင့်ညီကိုဝန်ခွဲမောင်မောင်လေးအိမ်နှင်းဆိုလျင်ပို၍ပင်နေသေးသည်ထို့ထက်ထုံးကျော်တို့ထုံးစော်တို့ညီကိုအိမ်နှင့်လည်းတိတ်မဝေးသူတို့ရက်ွက်ထဲရောက်လာသည်နှင့်ပတ်သက်ပြီးမောင်မောင်တင်ကဟာတာသဘောယခုလိုမှတ်ချက်ပြုသည်တို့ရက်ွက်တော့ဖွက်တတ်ပြီဟဲ့ဘသူတွေဘာဖြစ်ုံမယ်တော့မသိဘူးပြောတော့ကတော့ပျော်စီပြက်စီတာနောက်တော့လေသူစကားမှာနမိတ်ဖတ်တယ်လို့ဖြစ်သွားခဲ့သည်ဒါတော့ကျောင်းတွေမကြခဏဆိုသလိုပိတ်နေရ၍သူတို့စေတက္ကသိုလ်တွင်အတန်းတွေထပ်ကုန်တော့ရာအဆောင်အခက်အခဲတွေ့လာရသည်နောက်ဆုံးအေးတို့ final ပတ်တူးတွေကိုအဆောင်ဆက်မထားနိုင်တော့ပါဇာမီးပွဲဖြစ်ကံနီးမှအပြင်ဆောင်တွေငှားနေရတော့သည်အေးတို့တငယ်ချင်းမတတိုင်းမှဈေးယုံကြီးနှင့်မနီမဝေးတွင်အိမ်ငှားနေကြသည်ကျောင်းဖွင့်အပြီးတပတ်တွင်းမှပင်ဇာမီးပွဲကြီးလည်းဆက်တော့သည်မြန်မာပြည်တွင်တော့အခက်ဆုံးဟုဆိုနိုင်လောက်သည့် final ပတ်တူးဇာမီးပွဲအေးတို့တွေမှဘာတစ်ခုကိုမှစိတ်မဝင်စားနိုင်အသေးအတန်စာဖတ်နေရသည်ဒီတွင်သူ့အတွက်လဲတာဝန်နှစ်ခုပို့လာရတော့သည်ပထမတာဝန်မှာတာဝန်ဟောင်း
龙爱到厂里老个人家，没变没管理吧？他上哪个到办事的嘛？大王，没能说说他，谁用机长嘛？你自己看过别，你自己的问问别，一路一个娃人多吃亚的，就这样大王嘛？阿库嘛都拉到大王的，伢姑那一老人，一三六皮在嘛？六皮八三东头位，一路个大皮皮，一些嘛路口扛啷里那着，一个皮穿拉的，都个六皮八三都个干来着，嘿。六皮一路走，喊家来着。六皮一倒闭，没人啥子也没。都那边没路着，一个都来过两岁的。你好，问那个年纪问都老太了没啦？都赶紧边来边边来出来的。你好哩？都那么几杯，刚烟比别出开的。一路一转，也知道前个都没平路吧？都把个地带也没好吧啦？老爷对手里，路口扛啷个边没得着吧？六皮一把塞到嘴过，他干嘛吃皮边来脱开的？问他把年纪皮被连来第二单边，他干嘛吃皮边脱开的？都一边要着，去买五马买得连得来呢？谁也别等每个里上班脱不便来的。都说人家谁也别等过来，弟弟谁呢？家里要买些的。娘娘说了，去买五个，谁也买两对个给大片路边来的。都来没家跟他说的路来着的。不久就看看没嘛不落来。你的前辈，周人家是阿妈说的个，都拿票是阿妈。阿姑看嘛，有英雄的是阿妈个咯，啥等的是阿妈。把是阿妈为撇撇，哪家人咯，都别挂。都都一边要着伢子的那一叫那边，叫到嘛，都靠靠你一边你的，好运命为你来的。都个这叫嘛啥拍呀的，阿边啥他们个，讲啥吧，拍破谁救他吧的。阿库老老实，怕些啥个没事的。江边困难，这把年年细皮皮到嘞，阿库提这么大压的。提到嘞，都挖的那把呀，那眼一扫追过呗，没一脸拍压着的。没那没脸着，年纪轻过别压的的。你连你跟要嘛，都嘛一压着的。第六年，都嘛年年伢乱你压着的。毛江都应过着，都没家看那药片的。都罗家嘞，都过庙里家的。都罗这对嘛。1983年，上腊秋夜，张大的背锅，果然把文革家都面撇呀，阿等的家的。1983年，张大的背锅无上盖的，当即欧苏过来，这也没问所谓木片，唐传朝腊一批背来的和抵押的。秋夜吧，看啥官押运，都如阿龙六公家被撇吧的。过去忙说过了，这也得六来的和家押的。都这些，都过六背来着，阿木家比你这边。拉米，1976年，马斯拉23嘛，西亚吉得看过了马亚皮皮椒。伊那个变卖茶园，阳光中长大三大表外的苦泡头铺，谁人西椒？都个毛长着欧苏个表他的，伊给啥出来？就罗马得赚你家的。周来没皮皮昂三大表没刮胡，谁天个就玩你家的？明朝路啥派在独立家咯？得看过了马江个地大不瓜，长大苗苏个地嘛地板么啦？俺若等的也是的瓜，都该表着，都着阿龙人家大的，看那你着嘛，毛将家问表的，哎，俺若好这边，今朝可明是个长大嘞，得看过了买棒棒的不是个哩，啥物件伢他啦？哎啦，明嘛啥是阿妈个高级别，今朝我没这边，地铺是个巴来的，哎啦是阿妈喏，明嘛啥是阿妈？是阿妈过个年龙巴的瓜，毛毛衣别别嫩嫩灰板单。都别几百张好不包，这还比楼南安一大桥偏看他呀的就在包。莫问伊追追杀杀先杀单，谁还记得看过让买手啦？别都来手啦，地铺个就楼塌铺路面天那边，把楼顶内锁顶天不得比，棉袄衣先杀价，都阿里内先杀亚比。好的，棉袄表啦先杀顶内，阿龙个都个玩几家的，都毛将个寄来的。没事嘛，我陪他嘞，他看过罗马博斯盖西里啦，西里嘞，对吗？毛将个啥欧家嘛博斯盖里个投标的，我嘛来的酷西里嘞瓜，今年酷酷偏也比博斯盖投没瓜，大哥张大张都里家来养家没，羊毛回来呀，娃娃偏起一来撇包，这吃空的吃别，别那嘞，搞那票，阿龙个玩超看家的，蹦极得太，隔壁阿里啥里太难，不搞没太那边。伢行家追追杀杀问表弟，大家乱巴的瓜，
这样子的经过了马爷李秋吉瑞西家呗。那片可苗呗月边可苗呗西城来。苗红家表着都送片钱钱来的。不他妈公园内产业的宝马第三大太美瓜。牛牛就能来买来我们。毛江家宝贝内买手少头烟变表的。家里呢啥有没他先如果这秘密定给的么听不听江头大瑞爷阿米阿森刚宝片瑞嘛。没有时候声音都给他来家里哟。呀比呀比那都白色表。你那几一批宝马肉第三大太美瓜。苗来没贵毛来没黑路少来没 University 瑞阿米啊。该好吧比不是该一步不都找我有嘛嘞。今天的苗找我有嘛没看大家不三表今天如马杨鹏贵的表嘛不是的不。都身上要肉的都马将外婆应该比来多危险的。将外地位哪里母女将在路下的。三米外皮比昂心阿米对那年表达那么细。该那是个就多肉好比啦。以前嘛一定太太多外国臭比来呀的。去年呀个都了配以八岁多保险队一路恩线队一股追来呀的。都个了太嘛了配以八岁都追过两倍一倍便秘漏追一个都够打来的。你哦。把看见西路来把外皮阿们来。看见了么好把握追进路。一夜等个看啥啥看妈妈。都把个把面阿妈露米的么的谁给个奶奶肉不多的。好给表吧。这个力量我们表哪了啊把人面一进你路来嗯。一路啥家变马收路吧。把都个前片啥家没表路来。一面拿奶奶变要拉的。都来西街街内变皮拉呀的。没地不理。一个文成员工没拉人。刚跟几个冒进来的，比马多多年大表的。真的真的，沙瑞之间的伢人因为那边，三明的老多拿马片没，艾里拿来钱嘛，都差不多拿马是他们表姐母，都拿来追钱的，都拿给喏，这些钱数拿给都伢少你们。你先把大哥一爷，三明的么家伙，得到老你钱啦。都老家得谁面得谁你到嘞，现在家表你们的，都现在家是家哥。一眼这个渣男人得搞吗都把表来打嘞都搞眼表来的这哭哭面表来的哪路都把妈表没表明吧都眼这个是个个一个第四天到嘞没表现到吧没表现到吧说说个一表来要加业啦加完嘞一夜拉妈啦拉妈不都奶奶个个表来的一个嘞变表的三明的没别的把握呢都虽然单大压到七十位面上过先先面面压起来吧的都一夜来过盘手来的一面大没公达的地目三娃里拉个一面子一个没用没赔比嘛一个都来过变有的比多多标的变到呢那片拉个好变烂的小楼也今年吃到地地皮没听到吧一面变现的这马威看过问来的这马威个都过这个分别的轮你到个电报别来来的这马威个都过站着几眼没的看见别个变来了第六八位看见几个人表你的路外边第六八位那边在多么啦变到没挂都过你叫叫几眼这马威的要俺见一开的中间个都把三妈妈拍片那边个将这片将米糊送片来的一股都切的在哪的都要转一股生命生业时间都将这马片米等你这天慢慢熬压米大所以老陈等你看家人都都瞄领他到米大助理的苦片拉贝来米一夜都夜比如一年都夜的米里夜马亚别将追来着都是马人瞄领家长几个得咋比较拉的妈妈的人的命令在古代马鞭阿杜巴恰来亚的。那这里人将这铺尼尼达达在这个渡过边没有撇吧。毛毛年内要打买了你这个渡的个那批三卷太尼家的。那批三包瓦人要昂年没问度个拉他们将渡的个谁还记得看过了买不是该对要你的。阿比多家吧我们家拉妹没事了那些东西你个谁还记得看过了买也压别离。这样子的看过了买手了，
不叫红三爷谁啊？比着人家也怕进去。江都这着面面个，都多个来上一边么子？江大秋干部，秋山路爱几多的？不是个唯独个着，得要妈妈追呀。都多个撇得拉到江都那要，那边三天问拉的。都多是为兵马空军为谈来家的。都多见都多表你家的个，是为见该养母家你家的。把你表你买来么地步呢？得要个表。见得要干那天个蓝天头边比高烟边的。咋听呢毛毛他妈一旦不穿拉根都一千米的地被拉压的。都多挂加多没。都多你要应该一边边的得没上来压吧压昂天没温度来拉的。都多你要龙个把这个妈妈表这边来边的一压迫边来拉家的。就是妈边毛脚你中早就问拉的都谁问的咋没来的。不如来挂钱呢？不说吧不，这我老多讲哪边？哈，这我手背手路龙挂。毛毛个玩到哎呀太好的，知道吗？这青龙人里头创造个标的。这我打工哪挂？不是俺的偏妈没压给不？咦，不如皮大肉。如果来江南瑞去要哪挂？都如果三月的三日回家玩嘞，这边没不是俺的没压不？还注意的。明都个江都瑞把路没要哪嘞？啊你没骂你啊谁问啥家人妈妈后背没有骂我过啊。我能告诉我不骗你啊嘞。毛讲个明昂年没问过明我表演没的。谁要么告诉你嘿。毛毛个我来着嘛阿龙不加多少的。中年个一骂他的一站都要多的。一个都过一些出生你的。都来天嘛那批把谁都追过干来的。看哪里呢我没骂你过多被来我没。他今天先拿给没？表表叔叔呢？银包别得多的。阿库德罗，一股鸡鸭啦，蓝山在抓你的。谁先打表兄弟还是的？一表罗都来表娃的。这个罗都罗你要吗？你要面哪？你要几元？面的钱财少拿的楼是娃的。你要你要你拿的面面，钱两对个不多拿的，阿表对个不到八拿的。都在面的钱财最为少的呢，也内容没撇。都来都来都多过来过来过过来也没打撇的。第二个这两队来都还没没听到吧啊别队来怪表多也让没听的。对应个这边那边得边抢没的。嘿巴黎得边抢你啊嘞。都就是不用来吧的。都还不用嘛没得路骗你没那么的吧。都过边际也嘛一面拿嘛说说个别队表签嘛啦表公的。都把骗你啊嘞。爸妈没骗爸母，爷爷骗爸嘞，没骗爸母。都都起来家的，这天家肉谁天嘛乐乐爸爸多的。sorry 哥，阿多亚维拉，明明来着，一个面龙狗送 baby， 刚狗准准卡卡熬肉的。妈咪呢？妈咪呢？这些钱嘛巴萨交嘛妈咪呢？好爸比，妈咪罗爸母，诈骗把表扬嘛嘞，爸妈没表呢，太呢。好。一个都过不用路几年的，都家来变不用来的，一个都过没变来的，都家来来买的，一个都过多大片几的，都嘛把路嘛多大串路么呀？谁是来是一边来着的？都想多呗？这面想别了吧？阿妹，咱们那么别的吧不呢？那一个妙表演都家表着，咱们的脚着哟，把撇来，对比这个他那高大呗。A.E. 七十二面上转都马金牛前面偏压的。别看你的 ,A.E. 都刚马你自己飘了一个飘飞来的。哟你查等查这钱变什么赔了嘞。可把拉咱的也。第六年 ,A.E. 都上面为什么带你们钱你来拉别的。人家三面的要在压压表价的。就选将把的为出将来把的。人家人的 ,A.E. 是卡萨拉的。今天可别有家没有你都有家吗看大卫啊哭着了这诺个可别等于拍片不人家家可别的拍片你的。谢谢啊面上里要那边的。阿妹把妈路到这把的人哦都不用来的。把他变比较如果应该来三年呢可都可别有家吗嘞再大有。都奶奶现在比较来的。你如来有没
ချီလီကပြားဆရာကြီးပါဘလိုနီရိုတာလားကြားဘူးတယ်တပုံးမှတော့မဖတ်ဘူးဘူးဗမာကပြားဆရာတွေကတော့နီရိုတာကွန်မြူနီဖြစ်ပြီးမှရေးတဲ့ကပြားတွေကိုဘာသာပြန်ကြတာများတယ်ဥပမာပြည်သူအလန်တော်လိုကပြားမျိုးပေါ့ကျွန်တော်ကတော့သူကွန်မြူနီမဖြစ်ခင်ကကပြားတွေကိုပူဆွဲတယ်ကြိုက်တာရော့ပါအေးကပြုံးပြုံးလေးပြန်ပြောသည်မျက်ဝန်းစုံကိုမေးကြီးကြီးလေးပိတ်ပြီးသူ့ဘေးတွင်မော့မော့လေးထိုင်နေသည်ကဗျာကောင်းစင်က Tonight I can write တဲ့ဘာသာပြန်ပေးပါဆိုဒီညကဗျာရေးဖြစ်ပြီပေါ့ကဲစရွတ်ပြီနော်အေးကကောင်းချင်းပြသည်ဒီညမှာအကောင်းဆုံးကဗျာတွေငါရေးနိုင်ပြီဒါပေမဲ့လွမ်းစရာအကောင်းဆုံးကဗျာတွေပဲဖြစ်လေရဲ့အချစ်ဟာသူ့ကိုထိမထားနိုင်တော့ညဟာပြိုကွဲသွားပြီငါဘေးမှာသူမရှိတော့ဘူးဆိုတဲ့ကဗျာမျိုးဟိုတုန်းကတစ်ပင်တွေကိုနှင်းတွေပတ်ပြန်လို့ဖြူရော်သွားစေတဲ့ညမျိုးမှာဒုနှစ်ယောက်ကတော့တကဘာစီဝေးကြပြီဆိုတဲ့ကဗျာမျိုးပြီးတော့အချစ်ဟာတိတ်တူတောင်ပြီးမေးလျော့ခြင်းဟာတိတ်ရှည်လျားလှတယ်ဆိုတဲ့ကဗျာမျိုးသူငြိမ်သွားတော့အေးကမျက်လုံးဖွင့်ကြည့်သည်ဆက်ရွတ်လေမရတော့ဘူးအေးရဲ့ဒါပဲရတယ်ဟင်သူ့ကဗျာကလည်းစက်တငငငကြီးဒါပေမဲ့လွမ်းစရာကောင်းတယ်အေးကငြိမ်သွားသည်ဟိုအဝေးတနေရာကိုငင်းနေရင်းမှမြဝန်းတွေတဖြက်ဖြက်လှုပ်လာသည်အေးငိုများငိုလိုက်လေမလားပြုံးမလေးလာမှုရဲ့စိတ်ထဲကစိုးရိမ်နေမိသည်သူ့ကဗျာရေးရင်ကောဘလို့ကဗျာမျိုးတွေရေးလဲမျက်နှာတီတီလေးနဲ့မင်းနေတော့သူ့မှာရေရှုံးပတ်ရှုံးစူးစမ်းဖြေရသည်တမိုးအောက်တယောက်ထင်အေးကိုသာအချစ်ဆုံးပင်ဆိုတဲ့ကဗျာမျိုးတွေရေးမှာပေါ့ပြောတော့ဟဟပပတ်ရေးသည်ပြီးမှခေါင်းပေါ်ကနှင်းစီဖြူလေးကိုဖြုတ်ပြီးသူ့ကိုပေးသည်စမနစ်ပြည့်ပြီပေါ့နင်းလာလားမျက်ဆောင်တပွင်လွင့်လာသည်သူ့တဆေအပြုံးလဲလဲဖြင့်စကားဆိုသည်မဟုတ်တယ်လို့ဟုတ်တယ်လို့တေချာသိမ့်တာတစ်ချိန်မှာပြန်စည်းကြည့်လို့တပွင်ရောက်ရင်တော့တသက်အပြတ်ပဲနောက်တော့အီရိုစာမေးပွဲကြီးစဆက်တော့သည်စာမေးပွဲတွင်ကိုတော့သူ့မသွားနားထားလိုက်သည်သူ့တဆေနေ့လယ်12နာရီစာမေးပွဲဖြည့်ပြီးချိန်တိုင်းတွင်တော့စာမေးပွဲခန်းရှိသွားဆောင်ပြီးအီကိုအပြုံးနှင်းအားပေးရသည်အေးကလည်းနေ့စဉ်ပဲလက်မလေးထောင်ပြတတ်သည်ဖြေနိုင်သည်ပေါ့စာမေးပွဲပြီးတပတ်ပင်မကြာအောင်စင်းတွေထွက်လာသည်အေးအောင်သည်အေးနှင့်အတူနေတငယ်ချင်းတွေ supplementary ထပ်ဖြေရသည်အေးမှအားရပါရပဲမပြောနိုင်သူနှင့်တွေ့မှပဲစိတ်လို့ကိုလို့ပြောကြရသည်အေးတို့စာမေးပွဲပြီးနောက်တရက်ဝေလီဝင်းလင်းတွင်မဟာမြတ်မုနိဖရာကြီးမျက်နှာတိတော်ကြီးကတ်တီကိုအမိသွားရောက်ကြည်ညိုကြသည်မန္တလေး၏အာယုဥမှာတိတ်ဆိတ်ငြိမ်သက်လျက်ရှိသည်မျက်နှာတိတ်တော်ရေကတ်သည့်အခမ်းအနား၏နောက်ခံဂီတရေကင်းတံမှလွဲ၍ဘာတံမှမကြရာဤမြကျက်တည်မင်္ဂလာနှင့်ပြည့်စုံသောအခါသမယမျိုးတွင်ချစ်သူနှင့်အတူရှိခွင့်ရနေသည်ကိုသူမှကြည်နူးမဆုံးဖြစ်နေရသည်မျက်နှာတိရေကပ်ပွဲပြီးသည့်နှင့်ဖျားကြီးမဟာမြတ်မုနိပရဝုံအတွဲမှပင်ရှိသောအာနန္ဒာဖျားကိုကူကြသည်အာနန္ဒာဖျားကိုအတွဲပလံမှလက်ရရေပတ်ရင်းသူနဖူးတွင်နှွေးကနေဖြစ်သွား၍လှည့်ကြည့်လိုက်ရာရှက်ရွံ့စွာပြုံး၍ရက်ကြည့်နေသောအေးကိုတွေ့လိုက်ရသည်ရှက်ရွံ့စွာပြုံး၍ရက်ကြည့်နေသောအေးကိုတွေ့လိုက်ရသည်သူ့ကိုစိတ်ညစ်အောင်လှုပ်ခဲ့မိလို့အယောပေးတာကျေနပ်တော့နော်အေးကပြောနေရင်းမှရှက်နေပြန်သည်အေးပခုံးကိုယူယူရရပွေဖက်၍မန္တလေးတမြို့လုံးရှောက်လဲပြစ်လိုက်သည်ဥပိန်တထာမန္တလေးတောင်တမီးဟီစားတို့သွာလာလဲပတ်တတ်ကြသောနေရာတိုင်းရှောက်သွားကြသည်မောလို့မောမှန်မသိပန်းလို့ပန်းမှန်မသိပျော်နေတာပဲသိသည်ကြည်နူးနေတာပဲသိသည်တို့တိုင်းပျော်စရာကြည်နူးစရာအချိန်တွေကတိုးတောင်းလွန်လာသည်စာမေးပွဲအောင်စင်းတွေထွက်ပြီးမကြခင်မှာပင်အေးတို့အတွက်အလုတ်တင်ဆရာဝန်ပို့စတင်တွေထွက်လာသည်အေးမှာမန္တလေးတွင်တာဝန်မကြမိမျိုးတို့သွားရမည်ဟုဆိုသည်မကုန်းထင်းရုံးတွင်ကတ်ထားသောစည်ရင်းကိုကြည့်ပြီးပြီဖြစ်၍အချိုးချောင်းကိုသူတီးပြီးဖြစ်နေပါသည်သို့သောသူ့နှုတ်ကဖွင့်မမေးခြင်းအေးကလည်းသူ့ကိုဘာမှမပြောမပြောရတာလည်းဖြစ်နိုင်သည်တကယ်တမ်းအေးတို့မိမျိုးသွားရမည့်ရက်ရောက်တော့သူ့မှာမနေနိုင်အေးတို့စုရအဖြစ်ချင်းဆိုထားကြသည့်မော်ကုန်းထိန်ရုံးရှိတွင်အစောကြီးကြိုးရောက်နေသည်သို့တည်းစီပေါ်ပေါ်တင်တင်ရက်နေသည်တော့မဟုတ်ပါအုံနယ်ရန်အကွက်တစ်ခုမှမတိမတာငေးကြည့်နေသည်အေးကတော့သူ့နေရာမှကောင်းကောင်းမြင်နေရသည်အေးမှာဟိုဒီဝဲရာရှာဖွေငေးမောနေသည်တစုံတစ်ယောက်ကိုရှာဖွေနေမှသူသိပါသည်သူထွက်နှုတ်ဆက်ရမလားစဉ်းစားမိသေးသည်သူကအေးကိုစိတ်နှောက်ရှက်မဖြစ်စေခြင်းလွတ်လပ်ပေါ်ပါစေနှင့်ခွဲခွာသွားစေခြင်းသည်ဒီလိုနှင့်ဂ
自动车中骗你在马边，一路过带上大刀把自家鸡个戳大肉的。你知道吗？这真是寂寞啊！到面塔里呢，在开边威亚瓦波拉手提锅，在这表面着的。除了前对手木马，都中你好意，脑松对手木撇的手提锅木，出现个都中你好是老么的家的。看啥的？一来把大的把自家鸡。和一位香港人士在远远穿过大路，见到现在个在那龙的松龙抽出来的路，哈拉很脸皮僵一截。在大龙在深深几年前的面那里呢，在大大威亚巴布拉手里的呢，现在嘛在深深他家里嘞。那松城里马上，路上看没亚来巴拉手的农大生呢，个个看不落来昂来偏僻的。伊个罗的蛮好把握，将他爷爷他那爷面的钱财欧南爷闹嘛，见到手机个那个要你啦。伊见到古乡里面嘞，见到地方嘞，伊古穿头师傅嘞，一件件就啥个把地嘞。小妹妹，七八岁了，伊耶，现在也蛮可以嘛，伊只要溜溜达达、跑跑跑跑的，多些些嘛嘞。公路路都要转嘞，伊不话嘛，那些闲的蛮偏些些嘛不。然后嘞，伊呢把他的三大瑞阿龙古，古苗车来把嘞。偏来蛮少人咯，不话古啥个变啥来些嘛嘞，伊耶，爱的不话的嘛，见到哈。把啥树，把啥妈妈拍得高，把大王妈妈提得高，把死得高，一股七浦个来路，把狗妈西门啥的扛包。最近变了嘞，第六波阿苗股见到表态面没听见不？库提啥个嘞？一大一来呀啦，一时要没要没提价不？一里，没一样没提价没说啦，见到波阿拽着没三刀吧不？八位皮皮见到狗困了吧？一股绵绵糯糯切开米的拽，得得龙长满的鸭肉没？这卡个一夜忙，现在是的面对下雨来着，谁天嘛暴大的，啥个在靠边边么拍照呗？啥一个被个，他谁讲着你也啥来帮呢？这来的，八位表表，不话一谁摆的一个帮忙吃来羊肉面，这拉面去一顿，伊么是难着，一年么最难着吧？第三年呢呗，一个弄些羊皮肉面，第二年先来的点嘛呗，都得点的苦下来的。像公司这个多大个，别人一问起来来比，上次一桌面高看低个，先连表表的得听。一看个上次一嘛，俺是看那家面大撇了呀，结果一看，对俺那谁家撇拉的。现在一得听今年比个那个张大瑞嘛，一得听个多多的苗，姐姐的捧，表叔委婉的家的。一见片表扬脸，上次一对尤其桌面高看来的个，别都干嘛没见那家。张大面叔嘛。得看个人买够大，没底钱没底面。啊，上次也多搞点个么，别都骂今天家面不好。啊，可骂呗！张大都一多大个，刷屏难免带怪个对呀罗的。都玩大哎呀呢，那玩玩都拖拉个的，都人台转也没洗着吧？俺在困难家骂对呀那些，跟个人对打洗着的，几月才个罢嘞？张大瑞比伢什么的难熬？住的偏，上什么的难熬？几月人偏难的？长大就家六块片几亚米，叫伢家赚，啥大事人家，保底工都要多的，那玩一玩手都要多着，路上再送信那边，明后天没温度来要那边，从早天后面都来要你家的，等着都都来他天家边送一家很多的，哈，路上再送吧，哪挂？好的，现在他天哪趟比个那个，可明个送你家啦？毛讲个，阿龙哥啥都够烂标的。哎，俺来哪趟伢来过？啥子上一笔没多少出来啦？都个啥子上胡学达打门片标笔，百度是一路目标。大哥，创造个对钱的还没多。第六业绩的钱嘛，第三个八张业绩的钱你伢来嘞？创造个雷单点点片都个没空投的。八啥来边？百度是嘞？八业绩标是也是路嘞？都个得车是来的。没多赚着也没几把不挂，俺赚着业绩的。他话着哩，都把三楼家么嘞？哎，他带名呀啊！你妈的，莫问个问表的。啊，过两天他天的过夜路，就拿路要哪啥边？好啦，把他领来。那片你嘞，在哪一嘛？边家一问几个张大瑞呢？最美的。问你干嘛？想跟张大瑞呢？最的。那片个买的里个张大瑞呢？最米熟着，地面面里米么成？他天个着，他天搞买片，把牌标标。那片着，就拿入阿龙这么听呢。张大瑞也请你来，三年拿来拿不？
အောင်မြင့်ကဝင်ပြောသည်အောင်မြင့်မှာထုံးစော်တငယ်ချင်းပုံမှန်ဆိုလျင်စကားနည်းနည်းအခုလိုဝင်ပြောသည်ကသူတလေးတနက်စဉ်းစားပြီးစိတ်ပါလက်ပါပြောချင်းဖြစ်နိုင်သည်ဟုတ်တယ်ကိုအောင်မြင့်ပြောတာမှန်တယ်လက်ဖြန့်မှာတို့အားလုံးဝင်ကြီးပွဲတက်ကြမယ်ဝင်ကြီးပါပြောမလဲကျောင်းသားတွေပါပြောမလဲနားထောင်ကြမယ်ပြီးမှဗါဆက်လုပ်တဲ့နေဆိုတာဆုံးဖြတ်ကြမယ်ဘယ်နဲ့လဲသူစကားကိုအလုံးကထောက်ခံကြသည်ရောက်တဲ့ရာရာပြောကြဆိုကြပြီးမကြခင်မှာပင်လူစုခွဲလိုက်ကြသည်တို့ညအတွက်တော့သူအိမ်မပြန်ပြည့်သဝိုင်းဝမ်းစ်မှာပဲအိတ်လိုက်သည်နောက်တနေ့နေ့လဲမန္တလေးတက္ကသိုလ်အင်းဝခန်းမရောက်တော့ပွဲကစနေပြီးဝင်ကြီးလဲရောက်နေပြီးဟုသိရသည်ကျောင်းသားတွေမှလဲခန်းမနှင့်ပင်မဆန့်ကော်ရီဒါတိုင်းတွင်လူပြည့်နေသည်ပြောရလျှင်ကော်ရီဒါတင်သာမကအဆောင်ပြင်ဘက်တစ်ပင်ရိပ်များတွင်ပါကျောင်းသားတွေအပြည့်အစုံရှိနေသည်သူနှင့်မောင်ကျောင်းတို့လည်းဘလို့မှခံမတဲ့ဝင်မရတော့၍ကော်ရီဒါကွေးတစ်ခုတွင်သာနေရာယူလိုက်ရသည်အပြင်ကနေပဲဝန်ကြီးပါပြောသည်ကျောင်းသားတွေပါပြောသည်ကိုနားထောင်ရပြီတော့မည်ခံမတဲ့မှာစကားသံတွေအပြင်သို့ပြန်လာသည်ပညာရေးဝန်ကြီးစတင်စကားပြောနေချိန်ပြီးကျောင်းသားအလုံးမှာတုတ်တုတ်များမလို့ဝင်ကြီးပြောသမ ्या ကိုတစ်ချက်မှမလွတ်အောင်နားဆိုင်နားထောင်နေဟန်ရှိသည်အခုတိုင်းသာကျောင်းသားတယောက်ကို58ချက်နှုံးနဲ့ဆက်ထားမယ်ဆိုရင်ကျောင်းသားတယောက်ကို3ချက်နှုံးရှုံးနေတယ်ဒါကြောင့်လည်းမလွဲမရှောင်သာလို့အဆောင်စရိတ်ကိုတိုးမြင့်ကောက်ခံလိုက်ရတာပါဒါပေမဲ့တစ်ဖက်ကလည်းကျောင်းသားတွေမနစ်နာရအောင်ပညာသင်ထောက်ပံ့ရေးကိုတိုးမြင့်ပေးဖို့စီစဉ်ရှိပါတယ်ဝင်ကြီးစကားပြောပြီးသည်နှင့်အကြတာပင်မကြားရအောင်ခေတ္တမျှတိတ်ဆိတ်သွားသည်သို့သောခဏမျှသာတူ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 နဲ့ပြောဆိုဆွေးနွေးကြတဲ့တည်းတဖြည်းဖြည်းကျယ်လာသည်ပြောစရာရှိရင်ပုံဝင်လင်းလင်းပြောကြပါစူညံစူညံမလုပ်ကြပါနဲ့ဗမုခကျုပ်လားဆရာတယောက်လားမသိခက်မှမှခက်ဆက်ဆက်ပြောလိုက်သည်ကျွန်တော်ပြောစရာရှိတယ်ဆရာကျောင်းသားတယောက်ဤအတန်ကိုစူးစူးရှာရှာကြားလိုက်ရသည်ပြောနမီနဲ့အတန်ကစပြောစစောကဗမုခကျုပ်လားဆရာလားမသိသူဤခက်မှမှခက်ဆွာဆွာအတန်ကိုထက်ကြားရသည်ဟုတ်ကဲ့ပါဆရာကျွန်တော်ချစ်ထွန်းပါတတိယနှစ်ဓာတုဗေဒကျောင်းသားပါသူတို့ရှိနေသောနေရာမှာလူကိုမမြင်ရတော့လဲချစ်ထွန်းဆိုသူကိုတော့စိတ်ဝင်စားသွားသည်တို့သူကပြောစရာရှိတာဆက်ပြောသည်တတုတန်ပါတော့သူ့အတန်းကအင်းဝခံမှဝန်းကျင်တွင်ပဲ့တင်ထက်လျက်ရှိသည်ကျွန်တော်တို့ကျောင်းသားတွေကိုအခုလိုတကူးတကလာရောက်ရှင်းပြတဲ့အတွက်ပညာရေးဝန်ကြီးကိုကျေးဇူးတင်ပါကြောင်းဥစွာပြောကြားလိုပါတယ်အခုနောက်ဝတ်တိုင်း58ချက်နဲ့ဆက်ကြွေးရင်လက်ရှိကုန်စည်နှုန်းအရကျောင်းသားတယောက်ကို3ချက်ရှုံးနေတယ်လို့သိရပါဗျ။ဟုတ်ပါပြီ။အဲ့ဒီရှုံးတဲ့3ချက်ကိုဖြည့်လိုက်60ချက်ပေါ့။ဒါပါ80ချက်အထိတို့ကျွန်တော်တို့လက်ခံနိုင်ပါတယ်။အခု120ချက်အထိတိုးလိုက်တာကိုတော့ကျွန်တော်တို့ဘယ်လိုမှနားမလည်နိုင်ပါဘူးဗျာ။ဟုတ်တယ်ဟုတ်တယ်။ကျောင်းသားတို့ဤထောက်ခံတန်းကြီးကြောက်ခမန်းလေးလေးထွက်ပေါ်လာသည်။နောက်ထပ်ကျောင်းသားတယောက်ထပ်ထွက်လာပြန်သည်။ကျွန်တော်ကတင်းမြင့်ပါ။သဒုဒ္ဓနှင့်ပထဝီကပါအခုလောလောဆယ်ရွှေပြည်ကြီးမှနေပါတယ်။အဆောင်ကြီး120တိုးမယ်ဆိုရင်တော့အဆောင်မှာဆက်မနေနိုင်တော့ပါဘူး။အပြင်ဆောင်ငားနေဖို့ဆိုရင်လည်းဘလို့မှမတက်နိုင်တာမို့ကျောင်းပါထွက်ရပါတော့မယ်။ကျွန်တော်လိုလူတွေအများကြီးရှိပါတယ်။ကျွန်တော်တို့အတွက်ဆရာတို့ဘာများလုပ်ပေးနိုင်မလဲ။ဘလို့အကူအညီပေးနိုင်မလဲ။သိခွင့်ရှိရင်သိချင်ပါတယ်ဆရာ။ဟုတ်တယ်မှန်တယ်။တခုခုဖြည့်ရှင်းပေးပါ။ပုံမိုကျေလောင်သောအတန်ကြီးဟိမ့်ထွက်လာသည်။ဆရာတွေဘက်မှဗာတမ်းမှမကြား။သူတို့လည်းဘာပြောလို့ပြောရမှန်းသိကြဟန်မတူ။ကျောင်းသားများဘက်ကမူတယောက်တစ်ပေါက်နဲ့အတန်မျိုးစုံထွက်လာသည်။ကျောင်းသားတွေကိုကျောင်းထွက်စေချင်တာလား။ဟုတ်တယ်ဟုတ်တယ်။ကျောင်းသားတွေကိုအဆောင်မထားချင်တော့တာလား။ဟုတ်တယ်။ကျုပ်တို့အားလုံးအဆောင်မနေတော့ဘူးဆိုရင်ခမည်းတော်သဘောကျကြမှာမဟုတ်ဘူးလား။ဟုတ်တယ်ဟုတ်တယ်။ကျောင်းသားတို့ကိုဘလို့မှထိန်လို့မရတော့ပါ။ကြွေးကြော်တန်းတိုင်တယ်လို့ဖြစ်လာသည်။ဒီအတိုင်းဆိုပွဲပြတ်ပြီးတော့မြည်။ကျော်ခိုက်မှာပင်ဆူဆူဝါဝါအတန်ကြီးဆောင်းထွက်လာသည်အလုံးငင်ကြစမ်းငါလဲတချိန်ကကျောင်းသားကောင်းဆောင်ပဲကွာမင်းတို့ဘာဖြစ်ချင်တာလဲတယောက်ချင်းပြောစီးနဲ့ကန်းနဲ့ပြောအပြင်မှာကျောင်းသားတွေပါကော်ရီဒါပေါ်ရောက်လာသည်အဲ့ဒါမော်ကုန်းထိန်ကွာတယောက်ကပြောနေသည်သူတို့ကတော့ဘာမှမမြင်ရကော်ရီဒါမှာကျောင်းသားတွေပါခမ်းမတဲ့စုပြုံဝင်လာကြသည်စောစောကငိန်သက်နေတော့မြင်ကွင်းမှာစုညံတန်တွေလှမ်းလာသည်ဝန်ကြီးပါဝင်ဆရာတွေအားလုံးရှေးပေါင်းမှထွက်သွားကြသည်။ကျောင်းသားများဤမကြေမနက်ပြောဆိုသံများမှာတော်တော်နှင့်မဆဲ။သူနှင့်မောင်ကျောင်းမှာကျောင်းသားအုပ်ကြီးကိုမနေတွန်းထိုး၍ထွက်ခဲ့ရသည်။ရင်းနှီးမြောင်းပေးလက်ဖိဆိုင်ရောက်တော့သူတို့တစ်ဖက်လုံးရောင်းနှင်နေပြီ။သူတို့တွေမှာစစောကမြင်ကွင်းကိုဆွမြုပ်ပြန်လို့ကောင်းစေ။လက်ဖိရေပကံလုံးထဲတွင်မှုန်တိုင်းထန်နေကြသည်။ငါတို့တခါတည်းတန်းစုပြီးထင်နေတာ။
ထမဆုံးကြားလိုက်ရသည်ကမြို့သိမ်း၏အတန်းမြို့သိမ်းမှာနိုင်ငံရေးတွေပါတွင်စိတ်ဝင်စားမှုမရှိလာတော့လဲပွဲစုဖို့တော့ဝါသနာပါသည်ပွဲစုတိုင်းကြောင်းပိတ်နေကြဆိုတော့သူပြောတာပေါ့ညအောင်နေမိုးဝင်ကြားထိုင်နေတော့လူကိုတော့သူမသိလူစိမ်းဖြစ်လိမ့်မည်ဒါကိုရိပ်မိရန်ရှိတော့ညအောင်ကသူ့ကိုလှမ်းခေါ်သည်လာလာကိုအောင်ဝင်ခမည်းကိုကျွန်တော်တို့တငယ်ချင်းနဲ့မိတ်ဆက်ပေးခြင်းလို့စောင့်နေတာသူဝင်ထိုင်လိုက်သည်လူစိမ်းကသူ့ကိုပြုံးပြသည်သူကလည်းပြန်ပြုံးပြလိုက်သည်ဤသည်ပင်ချစ်ထိုးနှင့်သူတို့စတင်ခင်မင်တည်ကျွမ်းခြင်းပင်ဖြစ်ပါသည်မမရရဝန်ကြီးရှင်လင်းပွဲလုပ်သည်နေကိုချစ်ထိုးပြောလိုက်တာသိကောင်းသွားတယ်ဗျာကျောင်းသားတွေဟာရယကိုတန့်ထီတာပဲသူကဝမ်းသာအယားပြောလိုက်သည်သူစကားကိုမိုးဝင်းကထောက်ခံသည်ဟုတ်တယ်ကိုချစ်ထိုးရမိုင်းရပြေးကိုပြစ်မှတ်ထားပြီးကျောင်းသားလှုပ်ရှားမှုတစ်ခုဖော်ထုတ်ဖို့ကြိုးစားနေတာကြာပြီဒီနေ့မှပဲပြစ်မှတ်စစ်ကိုတွေ့ရတော့တယ်58ချက်ကနေ120လေသူတို့အားလုံးကြီးလိုက်ကြသည်ကြီးတန်းတွေမဆုံးတတ်သေးမိပါပဲထုံးစော်နှင့်အောင်မြင့်တို့ဝင်လာသည်ထုံးစော်နှင့်အောင်မြင့်ကိုသူကပင်ချစ်ထိုးနှင့်မိတ်ဆက်ပေးသည်ထုံးစော်ကဝမ်းသာအားရတုံ့ပြန်သည်ကိုချစ်ထုံးကိုလူချင်းအခုမှသိပေမဲ့ကိုချစ်ထုံးစကားပြောတာကိုစောစောကပဲကြားခဲ့ရတယ်ကောင်းတယ်ဗျာသူတို့အားလုံးကဝိုင်းချီချူးနေတော့ချစ်ထုံးမှာမနေတတ်မထိုင်တတ်ဖြစ်လာသည်သူကတော့ရှေ့ဆက်ရမည့်လုပ်ငန်းစဉ်တွေကိုစိတ်ထဲကအစီအစဉ်ချနေသည်သူစဉ်းစားထားသည့်အတိုင်းအစီအစဉ်တွင်ချစ်ထုံးကိုလည်းထဲထဲဝင်ဝင်ပါစီခြင်းသည်ထုံးစော်ပါရောက်လာပြီဆိုတော့အချိန်ဆွဲမနေခြင်းအခုပဲစလိုက်ခြင်းသည်မင်းတို့ရောက်လာတာနဲ့အတော်ပဲကွာရှေ့ပါဆက်လို့မလဲဆိုတာစဉ်းစားကြရအောင်ကိုချစ်ထုံးအားတယ်မို့လားဖြစ်နိုင်ရင်ကျွန်တော်တို့နဲ့လိုက်ခဲ့စေခြင်းနဲ့ဗျာသူကထုံးစော်တို့ကိုပြောရင်းမှချစ်ထုံးကိုပါဆက်ပြောလိုက်သည်ချစ်ထုံးကသူ့အမေကိုပြန်ဖြေသည်အားပါတယ်ဘယ်သွားမှလဲကျွန်တော်ကဘယ်ကိုလိုက်ရမှလဲဘော်ဒီကုန်းတွေကသဝိုင်းဝမ်းစ်ကိုပါသိတယ်မို့လားသိတယ်သိတယ်ဆိုင်းတီးဆိုင်တို့တီးဝိုင်းနံမီတို့ဖြင့်သူတို့အားလုံးသဝိုင်းဝမ်းစ်ကိုချီတက်ကြတော့သည်ပထမဆုံးသူတို့ဖွဲ့တဲ့သူနောက်ဆုံးမှရောက်လာသည့်ချစ်ထုံးကိုဥတီပြီးသူတို့အနေထားကိုရှင်းပြကြရသည်မနေ့ကကြုံလိုက်ရတော့ဇွန်လအရေးခင်းကြောင်းကဆလိုက်သည်ဖြစ်ချင်တော့ချစ်ထုံးကိုယ်တိုင်ကလည်းဇွန်အရေးခင်းတွင်ပါဝင်ဆင်နွှဲခဲ့သူသူတွင်လည်းသူကိုယ်တိုင်ကပြောစရာတွေအပြည့်ရှိသည်ဒီလိုနဲ့သူတို့စကားဝိုင်းမှာဇွန်အရေးခင်းမှမထွက်နိုင်ဖြစ်နေရတော့သည်ကြာတော့ထုံးစော်ကစိတ်မရှိစကားဝိုင်းကိုပြစ်ဆုတ်ပန်တဲတဲသူပြန်ဆွဲခေါ်တော့သည်အရေးကြီးတာကအခုလောလောဆယ်ဘာလုပ်ကြမလဲဆိုတာပဲဗျဟုတ်တယ်ရန်ကုန်ကကျောင်းသားတွေကတော့လာမယ့်မတ်လ23ရက်ကိုချိန်ပြီးကျောင်းသားလှူရှာမှုတစ်ခုဖော်ထုတ်ဖို့ကြိုးစားနေကြတယ်။အဲ့ဒီနေ့ကဆရာကြီးသခင်ကိုတော်မိုင်းမွေးနေလေ။မိုးဝင်းကပါဝင်ပြောသည်။ကျွန်တော်တို့လည်းအဲ့ဒီနေ့ကိုချိန်ပြီးမိုင်းရပြေးနဲ့ပတ်သက်တဲ့ပို့စကတ်တွေရိုက်ပြီးရောင်းမှုတယ်ဗျ။ကျောင်းသားတွေကကျွန်တော်တို့မျှော်လင့်သလောက်စိတ်ဝင်စားကြဘူး။ညောင်ကဆက်ပြောတော့ချစ်ထွန်းကစိတ်ဝင်တစားဝင်ပြောသည်။အော်ပို့စကတ်တွေရောင်းတာခမားတို့အဖွဲ့ကို။ဟုတ်တယ်။ဒီနေ့ကိုချစ်ထွန်းပြောတာတော့ကျောင်းသားအလုံးကစိတ်ဝင်စားကြတယ်လေ။ခမရလဲကြားတဲ့အတိုင်းပဲအခုဆိုရင်ចောင်းသားတိုင်းကဒါပဲပြောနေကြတာသူကပါဝင်ပြောတော့ချစ်ထွန်းကသူ့မျက်နှာကိုစစ်စစ်ကြည့်ပြီးမေခွန်းထုတ်လိုက်သည်အဲ့ဒီတော့ကျွန်တော်တို့ဘာလုပ်ကြမလဲကျွန်တော်ကိုဘာလုပ်စီချင်တာလဲခမရဝန်ကြီးရှေ့မှာပြောခဲ့တာတွေကိုပြင်ညာချက်ပုံစံဖြစ်အောင်ပြန်ရေးပေးစီချင်တယ်ဗျာဒါကိုဖျောင်းဆက်ကူနဲ့ကူးမယ်ဂက်စတင်တာနဲ့လှိမ့်မယ်ပြီးရင်မန္တလေးတက္ကသိုလ်နဲ့ဆေးကျောင်းမှာဖြတ်မယ်ဘလို့လဲဖြစ်မလားသူကတထိုင်တည်းနဲ့လုပ်ငန်းအစီအစဉ်ကိုဆွဲလိုက်သည်ချစ်ထွန်းကလည်းချက်ချင်းပင်တုံ့ပြန်သည်ဖြစ်ပါတယ်အခုရေးရမလားနေုံပြမောင်ချောင်းပါစကားဝိုင်းထဲဝင်လာသည်အလုံးဤမျိုးလုံးတွေကသူ့စီရောက်လာသည်ကိုချစ်ထွန်းရေးမဲ့ဂျင်ညာချက်ကတော့အခုပဲရေးပါကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့လှူရှာမှုဟာရန်ကုန်ကျောင်းသားတွေနဲ့တဆက်တည်းဆိုတာလည်းသိဖို့လိုမယ်ထင်တယ်တီးခြားစီဖြစ်နေရင်သိမကောင်းမှုထင်တယ်ဒီတော့မောင်ရင်ဖြစ်စီချင်တာကသူကမိတော့မောင်ချောင်းကသူ့ကိုဥတီပြီးပြန်ပြောသည်မိုင်းရပြင်းနဲ့ပတ်သက်တဲ့ကြီးညာချက်တစ်ဆောင်လဲထုတ်ဖို့လိုမဲဗျအဲ့ဒါကိုကိုအောင်ဝင်းခမရေးပြီးမှကိုချစ်ထွန်းရေးတာနဲ့ခမရေးတာကိုတွဲပြီးဖြန့်ကြမယ်ဘလို့သဘောရလဲအားလုံးကထောက်ခံကြရာကြီးညာချက်နှစ်ဆောင်တပြိုင်တည်းဖြန့်ဖို့ဆုံးဖြတ်လိုက်ကြသည်ကဲစဆိုရင်တော့အခုပဲစကြရအောင်ကြီးညာချက်ကနှစ်ဆောင်ဆိုတော့ပို့ပို့မို့မို့ဖျောင်းဆက်ကူ10ရွက်လောက်လိုမယ်စာရွက်ထုတ်က A4 size 3ထုတ်လောက်လိုမယ်မင်းဘူးတဘူးလဲလိုလိမ့်မယ်ဒါတွေဝယ်ဖို့ပတ်စံလိုတယ်သူကစော်ဩလိုက်တော့တယောက်တလက်ရှိသမျှမဘူးပဲပိုးလေးတွေစုလိုက်ကြရာလိုအပ်သည့်ရန်ပုံငွေပြေးသွားတော့သည်ဂက်စတင်နာကဘလို့လုပ်မလဲတို့မှမှဂက်စတင်နာမရှိတာ
牛顿个年年牛牛表变呀，一边的那个都改变文献来的。可是这那么六八五卦，潘江一边的姑娘实在受得太吸引，别罢了。该后边大片大文开下没？过去做那个王文干扰的麻烦你，现在也是大姐，现在三月放假，再加又冬病，潘江十姑娘面部三月恢复了，不都该单位就没嘞？毛长个第三时间出来呀，我问你面昂个六六千千遍，我回到单位就来的。跟人家说，闽东条街没有得多，过去村内国王文家的满的些，现在也是大些。现在都在阿龙了配上一段没，然后等下一老家嘛，的满变数家没。表表叔叔呢，毛江路的带了配上一段，小小脱大的。某位呢，面红着，没有那么大米，都给他弟弟呀买来的的。内容表，三月初外面说人，他们还路路带过站多，哎的妈，姑娘，你不来西来没？都给我请你们表表。身边人拉家长也难的，都说阿龙出大肉，这一龙这些钱也开的，都说你要爷爷是大爷家的，都嘛恰恰没人来，怕不查到，这下子得看过了蚂蚁离球队，把那边先让你家的，吃汤加肉，生面冷面的嘛，来伊来面的路，啥伊来多的，说说个表给大瑞哥，便宜家的么，包月面面比的来偏难的，我家没病，趁着最麻烦。都掌握住丫头今年节送得奶来的，怕记着爸妈平时也没路过的。今朝上课那边来个没票，兵马边来个没。吃穿把穿多少，都得要提前一早的。记着嘛，AACC 准备，AACC 也难着的。不他妈从得看的干嘛？这个都得看将李九几个不他妈白片撒盆来的。哦，阿他那个别表露价格的，跟那不好不灵，拉萨准备听。这个图这边他妈个电视个，阿塞他妈的电视呢？今天问高苗吹吹，他妈个阿电黑路，阿怪家家黏黏皮，看他妈先被米在天上乌龟。皮马是阿吉的看古罗马速度不够绝招，高僧东古片先表的。对，他看古罗马呢阿苗大罗来耶，李伯飞人八罗木人，亚厂长张大李伯阿妈，头发嘛是由那亚家吉撇来的一天。他妈先给我看表的，比嘛？都不嘛这款，他看出一角毛干转片，有一人呐，一件表面书做个单转呢，不冷不火到达南北吧？这不他妈表示下去，乌龟，他看过了买野路，路来靠家子，呢？他看过了买呢，比转人家也，原来也也比东南亚么比的对面，你也过去再看亚的比转十几呢？这下子得看古罗马伊波阿古实实，比嘛？卡贝卡得瓜，下来下西阿巴，拉维拉亚阿皮乌阿尼路得先路长，阿登边坐嘞浅浅对头，没人鸟无语，比个麦昂阿米得长长呢，阿滴滴行行比，得妮妮得飘飘，米浪带端前目。都，得看古罗马呢长大路下目，这比起长大路下目阿实实个。阿先查完阿贝偷看街道 CRG 得得大个先表白嘛？通过人那些边呢？University 得被李九几个杀得白呢？你讲出来的？维克一边没，阿爷几连片对你呀八十秒一边没。CR 来挂，把他妈阿爷跟那无事个，他先读个这秘密定给他么？听不听讲到大瑞耶？阿咪阿先讲不漂亮嘛？没有 CR 个，实验多个他来加味道。那批在大都里边要着，今年间那上龙一定偏那边，我家米马边吃汤嘞边要拉的。去年年里贸易表上马边，牛嘞大家多，某位呢面昂着边要拉的，可以要么塞边，都多个万达哎呀表表家的。公牛呢对那边，三月头东头拉卡贝来这边，不是你阿爸杨文贵提来的嘞。都多把拉到培养社区这个筹备，都改变今年这队伍跟年偏移来的。过去从野地进伢家个培养十个月，到野地进伢家个一月，足足帮冬月白工地。培养十个包古比地呢，缩减少，面部呢盘长边都古透地。六月六月里片芽，一月一月看三六边来地呢，转转渐渐得大肉地。从伢个得伢龙，都罗三月里领家伢地，边盘边面阿龙表里家地。毛长多伢个个，吹得隆隆呢，他没有得家地。那一边那些老队伢来啥，他们啥家的？从你们那木林道马呗，
Dudu alogu lasa dan hai do di. Tony dani lo dudu da dui. Tawai wans ma bin pietalu e lai ja di. Nya se nai joro ma. Tasan ya sabya saran dui yu bi luzu kwe ja di. Chongso ga se da kadurin wiya mi sabya tau dui go yu ga. De ma wi du da doru si twa da di. Kuchi tong ga. Aung ming la ma wi bu da wi yu di. Nya o ni mu win ga. Se ya ni mandala rui wi mi hu su di. Shui piye duan mu. Chitong tange jen de miin ga da wi yu di. Shui man ni tisa duan mu. Nya hong ga. ตุ๊ดตังเงินมาเรซีอกุญญีดาวมีฮู้ซูดีณเพญญาတွင်ตวายวันสตรีมเปลี่ยนส่งโบเชิงสู่ไล่จาปีตูโดลูซูคว่ไล่จาดีตูกาทออิ่มมาเปลี่ยนผิดดีหมองจองโดอิ่มมาเป็นสั่นนี่ไล่ดีเชิงสู่ทาดอญาหยอกจอตูโดอาลองตวายวันสตรีเตี่ยวปีเตี่ยวยောက်ลาจาดีตูโดฉีแลนတွင်มาตั่ละแผ่ละนี่ดีตูโดเมียนหาတွင်มาอเปียงกูซีเพียงตะละแลวินบะนี่ดีฮันจาบีเปียวฮันจาบีอาลองกะดีจองเมเปียวนี่จารา ปะทะมาซอมะอ๋องเนี่ยโมวินกาอ่อเจอ่อเจเนี่ยဝင်ลาดีนาวฉิตรงยောက်ลาတော့ชุยพีเอเนี่ยอ๋องเมกะลาတွင်အချိန်နေကောင်းမှန်သိရသည်ကျွန်တော်တို့လက်ချက်မှန်ဘယ်သူမှမရိပ်မိကြဘူးဗျចောင်းသားတွေကအဆောင်စီးတိုးတာလဲစိတ်ဝင်စားကြတယ်ဆရာကြီးတခင်ကိုတော့မိုင်းကိုလဲစိတ်ဝင်စားကြပါတယ်ဗျအခုပဲကျွန်တော်တို့လူဖြစ်ဆိုင်ကထလာတာဆရာကြီးရဲ့လေးချိုးကြီးတွေညွှန်နေတာတော့တွေ့ခဲ့ရသေးတယ်ခမည်းကြ
妈妈生命的啥事叫娃的。把我看就干了找干你的家人为啥都干都找我一串的买的那个多嘛把苏伯母妈没事的也不如阿妈看他了哩。过去床家都家到的人口表表你的没问家收银生的问表的。把我看就把家等你你的都变里面天天表。张大瑞对伊们大人见到路伯家的哭哭老妈骗每天呢。今天不能要嘞都家高看人家没来的。买起来三个人也里边把皮肉没你了嘞。母亲家都为美国变便宜按奥你的。蓝妹买起来那三东西嘛阳光家张大瑞三那边里面。一定你家是要记得看过老妈也压皮哩。一定你嘛见到路来的哭哭老妈骗没。后者没皮皮养老也没。母亲家都是家过超看的都家都为新鲜过表表的。啊对这一代没有啊特别看嘛都太对家没哩你妈都没好不。别妈追妈嘞你要下来欧美瓜前面将家完美。都片周年个四楼下刷片都如露出回来家的。地道嘛嘎拉大些没了他的恩果都变别着的。可以要么塞手的路边叫到个都够塞 ADAC 杯的。路条拉比大杯瓜没有个路中杯来大路标的。没有属于四天个推开那片大的。一时个命啦第二老比天大的家妈边留下到影片三个喷拍来的。天地的单边也是马杀骗你的。都也来的三个家境你妈也来天要来的。啊哭啥呢就雷杀地家把车被来的。老所言的雷杀呢天哦。把皮肉一个穿不住亚拉来都也。一个都够瞄你的。都没把被穿开亚肉。一眼那个在那龙队里满地里马将也开大把呗。一芒果对钱呢表示也是卡瑞的苗机器的。蓝妹没事啦那是东洋的。一就地 off 的。毛爱你拉给吧。这也没事路没拉那一步没屁呀这也把车被来的。拉别要拉脑毛一秒你没。毛也吵啦一。在一股卡机来着那亚人为啥鼓励空出来拉的。都随便那边得边鼓插来的。呆呆闪闪没事啦那是东洋你的。啊干啥呢就真清楚他的。到道路明个拉着他披着他带战斗都已经从小大的都个从小年你家是的就对你男人就要你先撇的都要比没家没把柄从小来要拉的从小要拉的呢到道个家跟英系高位比一边穿破边的就那人体个上比拉来肚里过来没可没有表姐是的表情家不没事啦说到嘞你妈不到嘞娘妈也一直是的都爱转得到个家境会多钱骗来米。得到嘛那人一对八对谁没问啥表表你的都骗到嘞都说你帮他家肉他的那边。都说乐乐乐乐这个表奶奥上北京来骗来的。得到他的呢都个从小过这个啥来的。我是要几对过了爸妈就表不太多不过。从小个都面拿过去的都是表的。就表他嘞第六对把表面做了的那边呗。
chị mà đàn này nó quay cả chú cụ cái nào chú bạn tao biết lão mà nó cháu ngã bám mà biểu rồi ra con này phải tao bỏ chủ đề cháu với mẹ cô cho lấy ngủ rồi ngã tìm bị thai chị này đã cháu này tôi nên truy vụ chú ra đây khách đã cả bà lũ mà sao lũ mèo vụ quá thằng này về số tiền gì lũ lừa thà đây ngã rồi rồi sẽ ra sao tháo vụ lại chú mà thà đây đã phiền không nhớ cả sẽ đã đòi mà bỏ đi lũ lâm hậu tế vụ quá tôi rồi tao bỏ ra của bà tham mà mấy chị mẹ tôi rồi sẽ thuê nó tôi thuê xe mà lừa bà bù cháu với mẹ tôi rồi cả internet phiền này nó tôi thuê mà đòi lấy mẹ nó quay cả chú cái số ra rồi ngã lấy bộ phim cho bà bù không nhớ xin ra là công mà đây chú cái rồi ฮะงาทั่วมาหรอแม่มาบาบีบ่กว่าก้องเด้อะหลุหลุซะมาปิ้งเกยจีเกยดอท้องซอแม่นหาปิ้งตัดตวาดิท่านเนนิยงอี้จีดาไม่อยากเอาแมอะตันเช็ดแซกกิสาบะหลุแลอะสินเปล่าอะตันเช็ดแซกตะนี่แลงาบูอาลงเปียวบีโซบีบีงวยชิมแมลุกขันนี้มาโกเคมองที่ยောက်ลาบีมงาเนดอตู้ตังเงินจีนสีกาอะละกายะแมหลุเปียวเดนิยงเบงกาโกเคมองที่แลจีดีไอกาเคมองที่มาหุเยล่ะหุเดเลยบาผิดหลุแลฮ่าตั๋วบีกูเปียหลอมเมมิงกูเปียหลอมจองบ่จ้าวู้วู้ล่ะท้นซอยาตูก็เลจี้เลเจตาเปียวดาใส่ชะยาบ่าเด้เปียเอรี่เลจี้เลเจโกจอกดาเวบ้ามาบ่ตีจาเวเนอามาคันปี้ดอตะล่วยไก่ท้าบ่ารอตูก็บ่าเปียวเลยตู้ตาวนท้าเด้23ยันนี่มะนั้น8นาทีติๆเมนบิลดิ้งเชยยောက်เสียมาเปียวดาเวงารอใส่แท้คะเลเลเวกว่าอะทุทะเพียงกูเปียหลอมหมู่บ่าตูโดเปียวโซณีจาเซมาเปียงသူတို့လူတွေတယောက်ပြီးတယောက်ရောက်လာသည်လူအလုံးစုံတော့မှတော်တော်ပါဝင်လာသည်ကဲလူဆောင်ရင်အစည်းအဝေးစမယ်အလုံးငြိမ်သွားသည်သူကပင်စားလိုက်သည်လှူရှားမှုစမယ့်အချိန်ကိုမနက်9နာရီတက်မှတ်မယ်သဘောတူလား7နာရီလောက်လောက်ပါလားဗျမြို့ထဲထွက်ရင်နေပူနေလိမ့်မယ်မြအောင်ကဝင်ပြောရာမောင်ချောင်းကကန့်ကွက်သည်7နာရီဆိုလူမဆုံးသေးဘူးကွာပြီးတော့ငါလည်းအိပ်ရာကမနှိုးဘူးသူတို့အလုံးကြီးလိုက်ကြသည်နောက်ဆုံးမိုးဝင်းက9နာရီကိုအတီးပြူလိုက်သည်9နာရီထိုးတာနဲ့တပြိုင်နက် main building ရဲ့တိုင်လုံးတစ်လုံးမှာကြေညာချက်စကတ်မယ်ဒီတော့ကြေညာချက်ရေးရမယ်ဒါကူတော့အစည်းအဝေးပြီးမှကျွန်တော်ရေးမယ်ကော်ဘူးလို့မယ်ဒါကူကြိုးချထားရမယ်နောက်ကြေညာချက်ကတ်မယ်လူတယောက်လို့မယ်ဒါကူတော့အခုပဲရွေးမယ်ဘယ်သူကတ်မလဲသူစကားဆုံးတော့နောက်နားတွင်ကုန်နေသောမျိုးသိန်းကရှေ့တက်လာသည်ပြီးတုံတုံရင်ရင်ဖြင့်မေးသည်เจ้าတွေတေချာပေါက်ပြိမ့်မှာလားတို့သာတေချာပေါက်ပွဲဖြစ်အောင်လုပ်မင်းဖေတွေကတေချာပေါက်ចောင်းပြိမ့်မှာမပူနဲ့မောင်ចောင်းကဝင်ပြောတော့မျိုးသိန်းကရရဲတောက်အာမခံသည်ဒါဆိုငါကတ်မဲกว่าသူတို့ရေးကြရပြန်သည်ငါဖဲရှုံတာတော်တော်များနေပြီกว่าចောင်းကပြိမ့်မှာဖြစ်မှာចောင်းပြိမ့်ဖို့အရေးဒီလောက်တော့ရင်းရမှာပေါ့စိတ်ချငါကတ်မဲဒါဖြင့်မင်းកော်ဘူးရှာတာဟင်ကိုပ္ပစံနဲ့ကိုဝယ်ရမှာလားအေးပေါ့กว่าจ้องไปผู้อีเดี๋ยวတော့ยิงရမယ်လေဟုတ်ပါပြီဟုတ်ပါပြီသူနှင့်မျိုးသိန်းတို့အငင်းခုံကိုအားလုံးကတခွိခွိဖြစ်နေကြသည်ပညာချက်ကပ်ပြီးတာနဲ့ပညာချက်ဖတ်ပြမဲ့သူနဲ့တရားဟောမဲ့သူနောက်ထပ်လူနှစ်ယောက်လိုမယ်အားလုံးငြိမ်သွားသည်ထုံးစော်ကသူ့ကိုကြည့်သည်သူကတခွခုပြောဖို့ဖြစ်နေစဉ်မိုးဝင်းကဝင်ပြောသည်ကျွန်တော်ပညာချက်ဖတ်မယ်ကျွန်တော်ကတရားဟောမယ်မြအောင်ကပါဝင်ပြောသည်အဲ့ဒီနှစ်ယောက်ကိုရန်ထားမယ်နောက်ထပ်လူနှစ်ယောက်လိုမယ်သူစကားဆုံးဆုံးချင်းထုံးစော်ကဝင်ပြောသည်ဒီအတွက်ကျုပ်ရဲ့ခမရရဲ့လုပ်မယ်ဘယ်နဲ့လဲကောင်းပြီလေပြီးတော့ကြီးညာချက်ဖတ်တဲ့အခါတရားဟောတဲ့အခါနောက်ကနေအတန်ကြီးကြီးနဲ့ထောက်ခံပေးမယ်အလန်ယူအဖွဲ့တွေလိုမယ်အဖွဲ့ခေါင်းဆောင်တယောက်နောက်မှာအနည်းဆုံး၅ယောက်စီပါရမယ်ဒီလိုအလန်ယူအဖွဲ့မျိုး၅ဘွဲ့လောက်အနည်းဆုံးလိုမယ်ဒီကိစ္စကိုတော့အတော်လေးအချိန်ယူညှိလိုက်ရသည်နောက်ဆုံးအောင်မင်္ဂလာ၊ရွှေပြည်အေး၊ဇေယျာ၊မန္တလာ၊ယောက်ျားလေးဆောင်များအတွက်၄ဘွဲ့နှင့်၊ရွှေမန်းနှင့်တစ္ဆာအတွက်တစ်ဘွဲ့၊စုစုပေါင်း၅ဘွဲ့ရလာသည်။ရွှေမန်းနှင့်တစ္ဆာအတွက်မြအောင်ကတာဝန်ယူသည်။မြတမရောကွာ။မြတမကညီမလေးတွေတနာပါတယ်။သူတို့ကိုချမ်းမထားသင့်ပါဘူး။မျိုးသိန်းကဝင်ပြောတော့အားလုံးကသူ့ကိုဝိုင်းတာဝန်ပေးကြသည်။မင်းလို့မင်းတာဝန်ယူ။စိတ်ချတငယ်ချင်းအယိုးကြီးကြီးအရေးခန့်ခန့်ဒီတာဝန်ကိုအသက်ပေးပြီးထမ်းဆောင်မယ်။နေဟေးအရေးကြီးတာတခုမေ့တော့မလို့သူကတရောတော့ဘာဝင်ပြောတော့အားလုံးကသူ့ကိုဝိုင်းကြည့်ကြသည်လုံးုံရေးกว่าလို့လို့လားလို့တာပေါ့ចောင်းသားဟန်ဆောင်ပြီးဝင်ရောမဲ့သူတွေရှိနိုင်တယ်ထောက်လန်းရေးလဲဖြစ်နိုင်တယ်ရဲလဲဖြစ်နိုင်တယ်ဒါရီကိုဖော်ထုတ်ဖို့လိုမဲกว่าအကျန်းဖတ်လို့တော့မရဘူး
Dah we may, I mean, yeah, lain lau deh tu muda pihup lo me. Dia tu angasin dah tara rosi deh. Eh, ada tu kini dah jibe. Mau mau, bermula. Mau mau masih bubiya, kini pihup tuar deh. Di maya dah juga le, Yesus kini jibe ni. Mau jauh ga, tu aku ku pihup ni ni selai do, tu ga be pihup choni ya di. Malle, di kau ga kini mah jiza si lo lah. Si dah mana yau pihup. Ha, kini jinjin le mah ku jiza kan yau. พี่เล่าเดี๋ยวให้เฮ้ยอาเจน่าพี่เอาตัวไหมอะคุณลงจอยกูไปดูดาวน์ยูมาเลยช่วงสองก้าวเวนเทนโดมองจ้องก้าดาวน์ยูดีเจ้าเบย์ดาวน์ยูอ่ะมาบอกพี่เจ้าเล่กันนี่ดาวน์เลยอาอยากไปอยากชิลัยจ้าดีจีดันดูไม่สนใจมีมาเป็นมิวติงก้าอ๋อจีเฮเจ้เปล่าเลยดีเจ้าลงจอยดาวน์กันจีก้าไม่อยากเล่นเล่าเดี๋ยวให้อยากก้าคุยพี่เดียวเราเนี่ยคุยมาด่าถ้าพี่ไม่ดาวน์ยู Mau jauh ga, jodoh pihon tu biar do, mewtengi ga, kat di di, kat di di ni. No no no, ngaga dawon nak kuji dong yutah ya lah. Pertama dawon ga, jenya jaga bu. Dua dawon ga, nyata marga nyama liru gu si yang bu. Kai kai, hok babi, longjong ini gu mau jauh me dawon yulai do. Nausong tu ga we win pihalai di, di do ma si we tercau long yang ni do awmian ga tersakan thala di. Kamiaru ga, alung dawon ni kui bi ni bi, juga yo palu ya marong. เอ๊ะไม่มาพัดเอาไม่มาไม่ใช่บุล่ะตัวเนี่ยยืนนิ่งทนสกามีดอเอาเมียงกาเข้าขับยาดีเมียนังเงี้ยลินเฮียพี่นี่ดอเอาเมียงกูจีบีตัวตนาตัวดีดีลูกเลี้ยงกว่าเอาเมียงกาสกาเลนเนี่ยดีตัวเมียนัทกาเลยตนาอยู่บ้านเนี่ยก็อยู่นัดเสียกันเนี่ยเอริดอเมียงกาลูกเงี้ยพ่อกูจะมาอยู่เป็นเนี่ยเลยกันเนี่ยกันเนี่ยเมียนังกามาถึงกามองเอาเนี่ยเอริดอตาลงซาลูกเอ๊ะเขาบอกยังลูกลูกันลูก อาลงชิลัยจะเปลี่ยนดีตีดอมาเอาเมียนเลี้ยงหน้าชินายพิลาโรดีตัวก้าน้าแท้อาเจน่าจะคู่เปลี่ยนไรดีไก่ช่วยเจ้าแต่หนุ่มทำไมไม่ตีจ้าจ้ามันชิลัยยาอาลงตัวโตดูดีช่วยเจ้าแต่งาโกโก้ทำไมไรดีอาสังเสียช่อชายีตัวเอี้ยตะเคียนกูร้องไห้ยาพีตียาเวียนเจ็บปากเวียนยาเย่ตัวเอี้ยอาแผ่นสีแข็งจังตาเนี่ยเราต้องมาเมียเราเมียเย่ตัวเอี้ยเจ้าทุกแข็งจังตาเมียพี่ยาตีจ้าเวียนเปลี่ยนยาเย่ เจ้าหน้าธรรมการจะเอาเวรพ่อจีกุญยาเย่ตัวเย่เจ้าหน้าธรรมการจะเอาเวรพ่อจีกุญยาเย่ตัวเย่เจ้าหน้าธรรมการจะเอาเวรพ่อจีกุญยาเย่ตัวเย่จีโน่จะคู่เบี้ยวจีเมียพี่ยามละฮ่ายาวอะไรเบี้ยวว่าเบี้ยวว่าตัวก้าเบี้ยวตาเล่เบี้ยวรอกูจะเมียก้าสับเบี้ยวดีจีโน่จะเนี่ยมาผู้เจ้าจีเต็งอูอยากรู้เปลี่ยนใครยิ่งสุรามิวเทย์เป็นเนี่ยนี่ไม่เลยรู้ว่า นั่นส่วนยังตู้รู้เช่นเช่นเช่นเรื่องมือเรื่องพี่นายน้าบอกแต่นี่เบี้ยวยาเองแต่ผิวเขาอีบอกเปล่าตู้เดชะเส้นสายรอดีตู้ประกาศตีเดมาลงในนี่เลยป้ามามาเล่าอย่างเด็กเองตู้รู้เช่นเช่นยิ่งอยู่ยี่ที่ใกล้ไหนจะเชื่อดีลงว่ามาเบี้ยวรู้เลยมาเพียอากงทรงมาจังตาถ่ายเนี่ยเนี่ยด่าเพียเลยมีเช่นเช่นเบี้ยวยาเองแต่ผิวเขาอีสูเลยปงมากูเล่นหน้าเบี้ยวยาแต่ส่วนยังมือก็ตีจีตัวบีบีดอผู้เจ้าจีเต็งหูกิสากา ตัวรู้อาณาญาปฏิจามาพิเดปฏิปักขาเลยจะน่ารู้จังหน้ากิสานเนี่ยได้ยังใส่หน้ามาหมดอ่ะจะน้อเมียนอ่ะจังตาเนี่ยใส่เนี่ยจุ๊ยจอดามเอเทระก็ไม่เทเนียบะขณะเมียได้ใส่ตัวดีช่วงสองก้าจะส่งเดียววิ่งเบี้ยวมาลุชียาตัวก้าไม่ตีมาตาก้องขับยาไรดีน้าส่งดอกูเชื่อท้องกาเป็นส่งเพียบไปไรดีกูว่าวิ่งเบี้ยวรับปูนี่เล่นจ้าไม่เทมาเลยโมวินเนี่ยเมียของกาบะเท่ากันดีตัวก้ากูจะเมียกูยี่เย่เบี้ยวไรดี กูจะมีจีเลวาเลยเนาะจีเลวาเลยเปล่าจะน้องอะไรเส้นทางไหนของพี่จีลาบะกูอยู่ท่าเรือง่ายจะไปที่พี่ไรจาราบ่จะพี่เองที่จุ๊ยจอดันวิโก้สาวยันเนี่ยกูไปฉันรับยาจังนาฤจ้าจูพี่ยามเองอันนี้ส่งอายุยืดจะท้องเราใหญ่ยามเองพี่รอที่จุ๊ยจอดันวิโก้ไปจะกูเชียงควายไปแล้วกันสายโบดุยยามเองที่จุ๊ยแล้วกันสายโบอันนี้ส่งเสกุลาลุ่มเองแล้วถ้าลุ่มมาก็นับผู้ซีสายโบเนี่ยตู้กูทางโบว่าลุ่มนั่งลง นับผู้ซีสายโบมาหรอไม่อยากพี่ทิ้งแม่เส้นทางพอดูเวลูกังซีจะไหมเอาการยามาตะกรีเน่คริตะกรีกูทิ้งไหมตัวก้าเส้นทางยาตะเล่าดีจะเสียเบี้ยวชาไรดีปีดอกเขาท้องแหลนลุ่มไหมจ่าได้มาได้ยาเป๊ะเชียร์รอจะเสียใหญ่เลยมีมามาหอบูใจพี่แม่ดูเลยชิบามาลามติชาบูเอ้าไปรู้เรื่องจำเลยกูเชื่อตรงก้าส่วนใหญ่จะชิบเบี้ยวรอตัวก้ายังคงจ้องหน้ารีอีด้วยจงกูเปลี่ยนเผาเตชาไรดีถ้าก้ารวยบาร์เลยพี่
ကောင်မလေးတွေစီကလုံကြီးအနီရောင်ကဝေးစ်ပေးပါအင်တာ30ခုအဝါရောင်ဝဲခွတောင်းပုံညက်အနီရောင်လုံကြီးပေါ်ကတ်လိုက်ရင်ခွတောင်းလံဖြစ်ပြီပေါ့ဗျထွေထမိန်အလံထူတယ်ဆိုတာဒါမျိုးပေါ့ကွာမျိုးသိန်းကထအော်သည်မောင်ချောင်းကဝင်ဖြေသည်ဦးကွာမင်းကလည်းထမိန်မှန်ဘသူသိတာမှတ်လို့သူတို့အားလုံးရီလိုက်ကြပြန်သည်ကိုင်ကိုင်အခုခမားပြောတာတွေဝယ်ဖို့ချမ်းဖို့ရန်ပုံငွေလိုတယ်ဘလို့စုကြမလဲထုံးစော်ကပြောတော့သူ့အိတ်ထဲက200တန်လေးကိုထုတ်လိုက်သည်အေးစာနဲ့အတူပါလာတော့200တန်လေးကျော့ကွာ200မင်းတို့ရှိသလားဝိုင်းထဲကြစိတ်ထဲကတော့ကြည်ကြဲကွဲကွဲရေရွနေမိသည်ဝေးပေါ်အေးရဲ့ဒီလိုနဲ့စုလိုက်ရာ1000နီးပါးရလာသည်အဲဒီလောက်ဆိုရင်တော့ရလောက်မှာပါကင်မြအောင်ဒီငွေကိုမင်းယူထားလက်ဖြန်ကလိုအပ်တာတွေဝယ်ပြင်ဆင်မင်းခေါ်ချင်တဲ့သူခေါ်တော့เจ้าตุฤษีก็ลงจี900อุ้มมาสรอกมิ้นตาวินอยู่มาဖြစ်มางวยหลูแลใส่ไล่ปอกกว่าตูก็ပြောတော့ญาอ๋องก็ก้าวฉิ่งดีဟုတ်แก่บาย่าบาเดก่ายดาဖြင့်งาจีญาแจยี้เมมองจองโหนี้ก็พยองสักกูจั่นเตะหมอล่ะมองจองก็ก้าวฉิ่งปะดีตลอดมิ้นสู้ดาเรสายั่วทุ่ดิทุ่กว่าโดดีญาริ้นจิ้มแมอภิไล่เมงาจีญาแจยี้นี่ดองจั่นเตะตูดิขนานาเจนาตลอดดีญามิ้นดอเปียนมะลาหลอกบาวุนอမလာဘူးစိတ်ချတရားစကားဝင်နေတာတပတ်ကြာဦးမှာတို့ဖြင့်လှဲတဲ့သူလှဲစကားပြောတဲ့သူပြောနေကြသည်တော်တော်ကစာရွက်လှိမ့်ဖို့ပြင်ဆင်နေစဉ်သူကကြီးညာချက်ကိုအပီးရေးသည်ပထမဆုံးကျောင်းသားများတမက်ကယာယီအဆောက်အဦဖွင့်ပွဲသို့ပေးဖို့သောဆရာကြီးတခင်ကိုတော်မဤတဝန်လောင်းနှင့်စာဖွင့်လိုက်သည်အဆောက်အဦကိုသာဘုံဖြိုခွဲလို့ရကြင်ရမယ်မောင်တို့ကျောင်းသားတွေရဲ့ရင်ထဲမှာရှိတဲ့အရေးတော်ပုံစိတ်ချက်ကိုတော့ဘယ်အင်အားစုကမှဖြိုချလို့မရဘူးဆိုတာဆရာယုံတယ်။ပြီးဇူလိုင်9ရက်အရေးခင်းကိုအကြံဖြင့်ရှင်းပြသည်ဖြိုချသွားသောယူနီယံအစအဦးကြီးနှင့်အတူကျောင်းသားများတမက်ကများပါတဖြည်းဖြည်းဖျက်သိမ်းခံလိုက်ရသည့်တမိုင်းကျောင်းကိုလှည့်ပြသည်။ထို့နောက် 1965 ခုနှစ်စနစ်သက်ပညာရေးအဥပဒေနောက်ဇူလိုင်9နောက်ပိုင်းကျောင်းသားလှုပ်ရှားမှုအဆက်ဆက် 1969 ကျုံးဆွယ်အရေးခင်း 1980 ရွှေရတုအရေးခင်း1984ဦးတန့်အရေးခင်1985အလုသမားနှစ်ပတ်လည်းအရေးခင်အရေးခင်တီးတီးတွင်ကြာဆုံးသွားသောចောင်းသားနှင့်အလုသမားများဖန်စီခံထိမ့်သိမ့်ခံထားရသူများចောင်းထုတ်ခံထားရသူများနောက်ဆုံး1962နောက်ပိုင်းအစိုးရ၏တရုတ်မှန်ကိုဆရာကြီး၏ခွေးတီကာမှစာပိုက်တစ်ပိုက်ဖြင့်ညှိကုန်းချုပ်လိုက်သည်နောက်ရောက်နေမေးသလိုအခိုက်တွင်မှခေါင်းဆောင်တွင်ရှင်းနှကိုမလိုက်ပြန်တော့အရေးတူတူ၌အခိုက်အခွင့်မဟန်ခွေးလိုကြိုက်ချင်တဲ့ဇရိုက်အကျင့်တန်ရေးပြီးသွားတော့မဟိဖဲဆောင်နေသောကိုချစ်ထွန်းနှင့်ကိုတင်မြင့်ကိုပြလိုက်သည်သူတို့နှစ်ယောက်လုံးကပြင်စရာမရှိပါဆို၍ဖျောင်းဆက်ကူတွင်ကူးရန်တော်တော်ကိုပေးလိုက်သည်တော်တော်ကူးနေစမှာပင်တစုံတစ်ခုကိုတတိယ၍အိပ်ပျော်နေသူတွေကိုသူလိုက်နှိုးလိုက်သည်ဖျောင်းတွေထားကြအောင်ကပြောစရာကျန်သေးလို့ဒီတော့လေအိမ်မုံစုံမွားထလာကြသည်မောင်ချောင်းကဆော့ဩသည်အစည်းအဝေးပြန်ဆမယ်ဟဲ့တကယ်လို့23ရက်နေ့မှာညရောက်တည်းရက်ထိလူစုမကွဲရင်အဲ့ဒီညမှာလူထုအစည်းအဝေးလုပ်မယ်ကွာအဲ့ဒီလူထုအစည်းအဝေးမှာလဲတမကကိုလူထုစံတာနဲ့တရားဝင်ဖွဲ့မယ်သူကပြောတော့မျိုးသိန်းကရှုံရှုံမဲမဲပြောသည်ဒါများကွာဖွဲ့ဘောကွာအလကားအရေးပြအောင်လာနှိုးနေတယ်မဟုတ်ဘူးကွာအရေးကြီးတယ်တမကဖွဲ့တဲ့အခါမှာသတင်းပေးတွေပါလာလို့မဖြစ်ဘူးရှင်းရှင်းပြောရရင်တို့လူတွေကြီးပါဖို့လိုတယ်အဲ့ဒီတော့အခုတည်းကဖွဲ့ထားရမယ်ပြီးတော့မှအဲ့ဒီဖွဲ့ပြီးသားကိုတရားဝင်ဖြစ်အောင်လုပ်ယူရမယ်ငါပြောတာရှင်းလားရှင်းပါတယ်မလိမ့်တစ်ပတ်နဲ့လူလဲကြခိုင်းတာပေါ့ထုံးစော်ကမဲမဲရွရွနဲ့ဝင်ပြောသည်ဒါတော့မတတ်နိုင်ဘူးကွာနိုင်ငံရေးဆိုတာဒီလိုလုပ်ကြရတာပဲဒီတခါလဲကိုချစ်ထွန်းကပင်သူ့ကိုထောက်ခံသည်ဟုတ်ပါတယ်အခုချိန်မှာတိတ်ပြီးဒီမိုကရေစီကျလို့တော့ဖြစ်မှာမဟုတ်ဘူးတိုင်းပြည်ကမှဒီမိုကရေစီမရှိတာသူ့ရဲ့ရဲ့နဲ့သူ့ဆက်ပေါ့အဲ့ဒီတော့ကိုအောင်ဝင်ခမရဘလို့လှုပ်ချင်လဲဘလို့စိတ်ကူးထားလဲပထမဆုံးဥက္ကဋ္ဌနဲ့ဒုဥက္ကဋ္ဌရွေးမယ်ဗျာဒါကတော့ထူပြီးရွေးမနေနဲ့တော့ဗျာစဖောက်ခွဲမဲ့နှစ်ယောက်ကပဲတာဝန်ယူလိုက်တော့မယ်ကျုပ်ကဥက္ကဋ္ဌမြောင်ကဒုဥက္ကဋ္ဌပေါ့မိုးဝင်းကဆိုသည်ဒီတော့ထုံးစော်ကလည်းဝင်ပြောသည်ဒီလိုဆိုအရန်နှစ်ယောက်ဖြစ်တဲ့ကိုအောင်ဝင်းနဲ့ကျုပ်ကအတွင်းရင်းမှုနဲ့တွဲပတ်အတွင်းရင်းမှုပေါ့ဗျာဒါဖြင့်ကျန်တဲ့သူတွေကအမှုဆောင်တွေပေါ့ကိုဖာသာအစိုးတင်းကိုဖာသာထောက်ခံဒါနဲ့တောင်အေးရပြအောင်လာနှိုးနေသေးတော်ပြီကွာအိမ်မယ်
မျိုးတိန်ကပြောပြောဆိုဆိုပြက်လဲလိုက်သည်ပြန်သူများကပါလိုက်အိတ်ဖို့ကြံစေသူကမနေတားလိုက်ရသည်နေအောင်ကွာဒီလူတွေကိုအစိုးတင်မဲ့သူနဲ့ထောက်ခံမဲ့သူအလံယူတွေလည်းကြိုရွေးထားဖို့လိုလိမ့်မယ်တဘောပေါက်ပြီတဘောပေါက်ပြီကျွန်တော်တို့လောက်တတ်သွားပြီစိတ်ချကိုအောင်ဝင်ကျွန်တော်တို့အားလုံးရွေးထားလိုက်မယ်ကိုတင်မြင့်ကရှိရှိမောမောဝင်ပြောတော့မှပွဲပြက်သွားတော့သည်ဒီတော့မှမျိုးတိန်ကစောင့်ကြည့်အောင်က
တော်တော်စကားတွင်အလုံးအလုံးရှုံးကုန်ကြသည်စာရွက်ဖောက်သူကဖောက်မင်းထဲသူကထဲဖန်ချောင်းလှိမ့်သူကလှိမ့်စာရွက်ခောက်သူကခောက်နှင့်ဝိုင်းကြဝန်းကြရာအရှိစီမှရောင်နေပြုတ်လာချေပြီမိုးစင်စင်လင်းတော့မှသူကတော်တော်ကိုမေးရသည်ပြောင်တော်တော်ဘလောက်လိုသေးလဲကွာတဝက်ကြောကြောလောက်တော့ပြီးသွားပြီဗျညောင်မင်းကြိုက်တဲ့သူခေါ်ပြီးပြန်တော့မင်းတို့ကဝယ်ရချမ်းရမှာနဲ့ရေးရချွတ်ရအောင်မှာအလုပ်ရှုပ်လိမ့်မယ်ခေါတောင်းပုံဆွဲရအောင်မှာဆိုတော့ပကြီးဆွဲတတ်တဲ့သူပါခေါ်သွားအားလုံးအလုပ်တွေပြီးရင်တော့ပြန်ရေးပေါ့ကွာလက်ဖြန့်ကအေးအေးဝှထားဖို့လိုတယ်လေသူစကားကိုမြအောင်ကခက်တော်တော်လားခက်ငေါငေါလားမသိတုံ့ပြန်သည်ခမည်းခိုင်းတဲ့အလုပ်တွေကတဏီကုံအောင်ပြီးပါမလားမသိဘူးမပြီးလဲညအထိဆက်လုပ်ရမှာပေါ့ဗျာအိတ်တာကတော့ထောင်ထဲရောက်မှပဲအဝအိတ်တော်မယ်ပြောပြီးသည်နှင့်မြအောင်တို့အဖွဲထွက်သွားသည်10နာရီထိုးတော့90ရာအရွက်တရာလောက်သာကျန်တော့သည်မောင်ကြောင့်မင်းပြီးအောင်ဆောင်စာရွက်အလုံးမင်းတို့ရင်သေးသွားငါနဲ့ထုံးစော်ပြန်တော့မယ်အလုပ်လေးတစ်ခုလုပ်เสียရှိလို့ကလမ်းပေါ်ရောက်တော့မှသူထုံးစော်ကိုရှင်းပြရသည်အတန်ချဲ့ဆက်ကိစ္စငါစိတ်မချလို့ကမင်းပထမငါတဲ့သူစီထပ်သွားရအောင်တခါတည်းငွေချေပြီးထပ်ငါရအောင်မင်းမှာပတ်စံဘယ်လောက်ရှိသေးလဲဘဲရှိမှလဲရှိတာအကုန်ထည့်ခဲ့ပြီပဲတို့ဖြင့်တင်မဝိစီဝင်ကြသည်ငွေတရာဆွဲသည်လက်ဖြန့်ကအလုပ်ဖြစ်မည်တက္ကသိုလ်ဘက်ရောင်းလို့တောင်မလာနဲ့ဟုတတိပေးခဲ့ရသေးသည်တစ်ဆက်ထဲထုံးစော်ကိုလည်းမှားရသည်မင်းကိုကိုလည်းပြောလိုက်တက္ကသိုလ်ဘက်မလာနဲ့လို့ဒီဘွဲမှာတို့နှစ်ယောက်ပဲရင်းရမယ်တင်မဝိနဲ့ဒီကောင်ပါလို့မဖြစ်ဘူးကွာစိတ်ကြပါခမည်းကောင်ချစ်တီးကလည်းမိမနာကမခွာချင်တာနဲ့အတော်ပဲပြောပြောဆွဆွနဲ့အတန်ချဲ့ဆက်စရာရှိရာတို့ရောက်သွားကြသည်ထို့သူကအစကညင်းနေသေးတော်လဲနောက်တော့ဆရာငွေကိုလက်ခံလိုက်သည်ကိုဘက်ကဂတိပြတ်တယ်လို့ဖြစ်နေ၍တိတ်ချင်တဲ့ဟန်မတူကိုပြလောင်းစီကရလဲရပေါ့ကွာနှစ်ခုဖြစ်လဲမပူပါဘူးသူကပြောတော့ထွန်းကျော်ကထောက်ခံသည်ကောင်းပါတယ်သိကြတာပေါ့ကင်ဒါဖြင့်ငါလဲအိမ်ပြန်အိတ်တော်မယ်ကွာအေးပြတ်တာတွေများနေပြီကွာဟုတ်တယ်ခမရအိတ်လိုက်အောင်လူလဲမျက်မှန်ပဲကျန်တော့တယ်အမေမင်းကတော့ကြည်ကျင်နာနာစကားတွေဆိုလို့ပါလားတိမ်မာဆိုလို့ပြောတပိတ်ပြီးမှသေးကိစ္စမရှိဘူးအခုတော့မသေးနဲ့အောင်သူတဟဟအော်ရေးပြီးထုံးစော်ကိုကြောခိုင်းလိုက်သည်အိမ်ပြန်ရောက်တော့မရင်နိုင်အေးကိုလိုက်ခနဲတတိယလိုက်သည်အေးပို့လိုက်သည့်ပစံကိုရံပုံငွေထည့်လိုက်ရပြီဘာမှမတတ်နိုင်တော့ပါသူ့အဖြစ်ကဘရင်အောင်ဖောင်ဖြတ်အခုတော့ဘဝပါပြတ်တော်မြေကိန်းအခန်း73 1986ခုနှစ်မတ်လ23ရက်စိတ်ဆောနေလို့လားမသိသူနေကသူအစောကြီးနိုးနေသည်နာရီကြီးလိုက်တော့မနက်၄နာရီပဲရှိသေးသည်ပြန်အိပ်ဖို့ကြိုးစားတော့လဲဘလို့မှမရတော့ပါစပွဲပေါ်မှာစာအုပ်တုပ်ကိုဆွဲ၍ဖတ်လိုက်သည်စတာလင်ဤမတ်စ်ဝါရာနှင့်အမျိုးသား၏ပြဿနာသူစိတ်ဝင်စားတော့ကိုပိုင်ပြဋ္ဌာန်းခွင့်အကြောင်းပါ၍အချိန်ချင်းပြန်ဖတ်ဖြစ်သောစာအုပ်ဒီတစ်ချိန်တော့ဘလို့မှစိတ်ဝင်စားလို့မရသူစိတ်ကလာတော့မည်အရေးကင်းစီရောက်လို့နေသည်အစင်မပြေပါမလားမသိစိတ်ပြက်လက်ပြက်နှင့်စာအုပ်ကိုစပွဲပေါ်ပြစ်တင်လိုက်သည်တစ်ဖက်ကတင်ကိုကြည့်လိုက်တော့တငယ်ချင်းကျော်တောင်ကနင်းနင်းထိုက်ထိုက်ကြီးအိပ်ပျော်နေစေသူလည်းအိပ်ရာပေါ်ပြစ်လဲလိုက်သည်ချက်တော်အမိုးဖြူဖြူကိုအတိတ်ပဲမဲငေးမောနေမိပြန်သည်ဘယ်ကဘလို့ရောက်လာသည်မသိချက်တော်အမိုးပေါ်အေးမျက်နှာကအရေးထင်လာသည်အေးတယောက်သူ့ကိုမျှော်လိမ့်မည်လားတွေးမိတော့ရင်ထဲကစိတ်ခနဲနာလာသည်သူအိပ်ရာပေါ်မှာလူလဲထားလိုက်သည်ချက်ဝန်းထဲမှာပင်ခောက်တော့ခောက်ပြန်လမ်းလျှောက်နေမိသည်ဘလောက်ကြာလို့ကြာသွားသည်မသိဟိုအဝေးကရှမ်းရုံမစီမှာပထမဆုံးနေကြည်တန်းတွေကိုမြင်ရတော့မှအခန်းထဲပြန်ဝင်ပြသည်သူအခန်းထဲပြန်ရောက်တော့ကျော်တောင်းကနိုးနေနေပြီမင်းတို့ဒီနေ့လှုပ်ဖြစ်မှာလားသူကောင်းချင်းပြလိုက်သည်အေးကွာအောင်မြင်ပါစေကျော်တောင်းကမျက်နှာတက်ဖို့အပြင်ထွက်သွားသည်သူအဝေးစားလဲလိုက်သည်ချက်နောက်ပေါ်ပြစ်တင်ထားသောတိုက်ပုံအင်ဂျီကိုကောက်ဆွဲပြီးအပြင်ထွက်ဖို့ပြင်သည်သူကခိုက်မှာပင်ကျော်တောင်ရောက်လာပြီးသူ့ကိုမေးသည်
多少马拉瓜说起是的嘞。后者俺来少多么路。都说俺那道姨妈是要撇点高嘞，这些水果撇皮，一人都得来的。一人保人家，先由妈妈那几单嘴先站那边，说完那几单嘴给叫贝贝，俺老板都无地下来的。林阳给叫看病，俺忙个把都无地下来的把拉手来追米着，偷来追个说忙偷压的。阿美尼亚丁家呢，贵人丁家，丁家那姑姑叫着，一兰汤都要拉的。明个拉兰在皮皮筋笑拉呀，本来先来弟弟转，这个都莫乌都都要的。没一啥红果子来着，别都妈没要的。奶奶看伊那样文巴傲转，恐怕比都家喊大龙子对家都够我几年家的。我家跟前转，弟那样妈呗，鲁肃鲁威呢，也是文果也加味道米，最味道现在家的来来空拉的。阿姑妈呗，明天啥么啥样的地果，得表妹的。这姑姑啥好妈呗？阿对呢，伢把姑娶过来的。今年苗辈那边在要着，都在五度心里的。莫问呢，苗昂。都罗家都够弄什么路路着，都家没地没打高烟边的。比都罗呢，为中是为转大台的。莫兴阿的喂，那边一块，谁过来的不？林下家空的家道，室内米谷苗家转。拉罗米路上某个奔跑进来的，我家给妈问，这派是外人才来的，家里那样吗？今年才拍米，这样好家米，就你查到江南瑞家，万一超看家里米，那课堂蓝瑞的露露，学校堂三宝瑞的伦伦，啊瑞那边表拉的，再抓拉的，那一个进来着，过那一麦阵，某位那面昂个都进来的，都罗家来边界的，比的呢？每一艘红细牙都脱开的，都拿我们来么干转？莫问那面昂巴拉米个来几只阿么罗对你的？每一艘红对个都罗派人送你这边，从上那昂面个奥孔巴人看弟弟抬你的，过去从头过对面路过来追的，毛长个在 A G J 雷达到是来着娃娃呢，把罗马跟他们人都个瞄对，后排进来，底排进来，偏过来，刚过来呢。都瞄得那个来的，啥罗哩？国父把么拉乌片？对，没人家生啊，没拍到，爱哪个？瞄得到底都别出大的，我家给妈呗，没人家排队，人家手臂边要拉的，比大楼梯的龙卷个来多的。瞄得今年家个比定呢，没问多家今年家个拍到的，阿西阿公我拍到嘞，都会等个六号机艺术年蛋糕么叫来？古别郎找我看他到斯皮嘎嘎来么拉的，都说俺他到斯皮嘎嘎来么拉，可比？坐在马边，把木卡叫你西亚瑞要拉的，西亚瑞要嘎米嘎风口该拉的，把木卡叫来铁人嘎斯皮嘎呢？把木卡叫伊斯皮嘎蛋嘎，莫问伊蛋糕乱多的，然后嘎别问别的也好多嘞，都把瑞表面变么的，把木卡叫伊斯皮嘎呢？露出快蛋瑞，长大壮壮绵绵，脑手多家的。打入的米肉，高德三亚三顶安瑞个面容变价吧。刘德个肚脐耶，人间软变价定价一个，脑血偏心买肚瑞，你也安那蛮细腻价嘞。打入的米肉得提细价吧。都把空谷卤的腰杆拉住鱼来起来着，创造，创造个都个做做米的。就都把肉夹么嘞？米家风呢是阿个对啦，创造个刚杀别的。这苦苦熬皮，一滴血是个皮，米家风个纹路。没那个俺家个巴拉没，把木卡叫来听个麦克风个纹路没，毕竟没得米哪里个，还是阿爸个皮。都是俺兄弟呢，创造阿爸的下二皮，米家风呢是阿是皮多的。谢阿姐，谢阿姐，好嘛好嘛。谢阿瑞都个眼里在马边，创造个米家风个衰路的，创造那个巴拉到都个，这边呢听马边，把木卡叫来听嘛麦克风个衰路的，毕竟呢。创造别呀，还是要百度来比罗的，还是要百度要的呢？都这样啥好罗的？把木卡叫几家表嘞？今朝如下，人间说别家定价一个偏西的独立的，这个多年米的拉比，江南瑞个两手难抽，等他那别打百度嘞。苏呀苏呀，今朝如下，人间说别家定价一个偏西的独立的，这个多米的拉比，江南瑞个加克林阿克林潘的路潘家啦百度嘞。苏呀苏呀，今朝如下，人间说别家定价一个偏西的独立的，这可能是江北的，
张大瑞少你那么样老大不都嘞。所以啊所以啊。人家说别人等家一个骗死你啦见到路张大瑞啦。没好不没好不。人家说别人等家一个来对家家骗死你啦不都嘞。所以啊所以啊。他骗人见到路八九级标啦慢也啦。慢慢不慢慢不。八九八九路没戏。张大阿龙 SCR 谁素表哪里没杀王宝人把毛卡中天 CR 的秋大见到牙都都来没家给表贵大肉的。都个 microphone 过冲锁过被来的。冲锁个阿丹阿王天今年结果拍的。阿萨无垢的崩溃飘溃路压进压没。忙着张大瑞也现在马戏的一起都崩碎的骨肉被阴阳苏干嘛飘下路没压无所啦 CR 用的。不他妈中拜转八道西亚吉的天国老马伊的王老马边张大阿龙伊阿勇哥老奴来的路西巴的绝交单队现在来的。老手回地干的送得来多卡人家张大主义在抓木马阿臭队都要多少的。张耀尼没得路阿开转马刚上队新的哥们来变的阿爷都都来阿开阿开马汉回路该前的谁还阿见战。西亚吉的天国老马刚亚都给你拉巴子。回路该前的是爱的马瑞加松马子。然后这些人表度卡没问。这些卡肉 ,Speaker 内加拿木都会等过路上卡扎压的。结果张大张度帮助。这里下 CRG 的看过了马爷那点比没那匹巴的。CRG 也压比的并不会过啊哭前啊撒比见到路张大瑞果然无上见巴巴了没。CRG 的看过了马高亚都给你拉巴子。追求单队现在那边的母亲家等待他到追求单队单位的张大瑞家来收家的都是马边毛教练阿婆家追求单三月的来位的阿桑是一小茶叶都会一都会一阿听古老马一下比第一位金八棍亚叶都会一都会一阿潘西看张大念老大妈面都妙一都会一都会一张头看张大面变亚丁家棍变亚叶都会一都会一张大他们家都要问配置问亚姨都会议都会议一起老婆昂亚米昂亚米一度追求单纯单边你在马边路后车马单单单先穿拉的水门内的啥个你马里里多口要昂黑都都把马不会是马瓜后者后者多口家没第六年路后机一哈的亚马追求单边马水门内的啥都要多少的都都阿龙睡满上的干妈机器亚都无敌多家的。这位成员路音阿妈都亚尼巴看西拉比片的路口罩蓝队嘞后妈地妈轮边的拉的。口罩定给他他们家蓝着阿伟年年年年代表问你阿地过追米多卡谁天干路标多的。口罩蓝队妈这卡卡他们对巴拉手拉追米多路马地昂谁天妈这边亚的的。第六年睡满上的干妈机都要拉的。张大瑞家追求单瑞个一边二家的，张大瑞个日常嘛出几家多嘞，四阿四阿妈娘家一上水段电视演你家的，张大瑞嘛都都顾着张大娘娘帮水路多嘞，都都家人四阿四阿妈瑞家本来就差的路骗你家的，闽南那里多四阿瑞个骗交币，张大瑞四阿都出来也还没事，张大瑞家追求单瑞个那啥都二人，最蛮上这个马吉个玩庄家的。这个马吉马路欧一阿哥没看来来表着我们路片来的。一夜前马边张大的要嘎睡满上欧的大宝要来的。进来着冲走。冲走嘎的大宝马的要好你的。都得是巴瑞表妈妈的。都要等嘎路欧一等哥没叫来骗你的。哈哈这个 microphone 妈妈爸呗。要 microphone。都阿西阿哥欧到嘞都要等哥冲走嘎没家。一段将他欧吉家阿塞庄来呀却满上欧的台机标价多少的。嗨都卡呗多比比图班比西偏心木内容你比。谁天嘛谁边那边你来些马边闹闹嘛苏苏爷爷等着等过扎来呀的。嘿偷来你的港咪比嘿。啊鸡山瑞鸡山瑞。阿丹来呀西都都别多的。如欧一退转代表英吉的退过感言向你的猫将过对来呀的。不露屁大嘞！阿达姐姐长大的要不要？今朝都等买他嘞，追焦蛋么后背，这下追焦蛋的奥尼亚姆，没等阿然嘞，长大该当了，特别大嘞。哎呀，这路带不硬是真的一点，
张大柱去马背设计来着计算队队员嘞，好哩吗？毛江个计算队个图片的，叔叔帮计算阿道，都计算队个出来的，这种的酷狗身上米烟，这个表布都就上来的。第妈的，这种的要个都来听麦克风个图片的，寄来着咩啊？谁把张大江路帮路个咩？人家说三大炮筒里炸的，正好入张大瑞个，阿江派的撇步，路大他妈的要个落来把嘞。如果来呀，盘坡就上边没，比路卡落大把嘞。都为啥嘞？带帮 A 级别讲个把嘞？这带帮个是来着，好的计算阿让我对呀大把别看呀。讲到阿龙个，都是卡个阿勇赛你家的，都个是卡个是来的。这着今朝路把路讲么嘞？人家说路一头的桥囊么把嘞？讲到这个，前路特别前的，前有个碰巧也没。好的好的，这计算这个表皮路图个单点也没。好的好的。牛奶出价没？牛奶出没啦？没出不啦？也不如。出没？出没？啊，可出没？计算队的麦克风个咩昂是被来的？咩昂的没温度个嘞？计算队个表达比得来是第二好价的。第六呢，那时候每朝有些都变要来的。路欧马嘞，那时候俺也看这些来的。牛奶出不？啊，刚从前湖都送片来的。没温了天嘛，麦克风个右边，啊，面从里个态度都变得来的。谢宝路，今朝路可别牛人出家没？计算队个表皮路途个选表没？毕竟喊他屋里的人啥代个大皮，里的人个拆没？阿龙来家么啦？谢宝路，来没？来没？那所以阿龙时间的诈骗啊，可罗时间甩他娃嘞？谢总个今朝路张大瑞耶，他妈一傻傻个歪偏个嘞，可当阿兰都出把没？一瑞，可当阿兰的伦伦呢？张大瑞要别出大的，张大瑞个欧巴别家的。就这样，那不是啥人出把没？那不是啥人过街上拉到江南那样，你也就来家的。江南瑞个，我怕被诈骗的。俺要这瑞去点把没？边路瑞我们看嘛呢？咱们查的最早单位代码，今朝入江南瑞时间系列数啦，比都路路机构表达家没？那天嘛，麦克风过咩昂是臭背音，都那个天嘛变声拉个的。可长俺俩都无想到江南这会计个。明个拉两张，苗人都差点出垮垃圾币。江南苗家人，江都秋过来追奶爸的，都落着追嘛。四阿苗没洗到，没来帮忙出垃圾撇把的。两只小一片路苗没问拉哪些呀，都落配个几只币的。毛椒苗昂没问呢，都落撇的。这种嘛，可当两改币，记得无上力度个，过去冲。都那嘛，那不是啥人个，该上哪家都那样个，过对面呢，等眼前的要。牛顿个，张大这会计以先脑龙头变乱个，最焦段瑞个单边内的，阿罗木拉个是人渣，得得爷爷骗你去，都嘛尽量么松心内的。一两张我要着，都着去打哪的？计算瑞个表皮都要好家的，卡兰路西江百度么多，一两张脑百度十七的家的，阿曼先生大概都个时间，阿古老少年西江上西段西亚瑞西内老边。阿麦看都出来到张那瑞，张头看也无对家的，谁把路来前头的两马撇比来难的？那朝明个拉两股么追呗，一两股追来前撇把的。不着急，西兰都要多卡，两百都出来的。不着急，西瑞去打那边，计算队个表个第二号这边的。第一前提 A 是这边，第六呢，谁就拿一星期要拉的，撇多撇拉，嘎的几个大边，嘎没保证第二号家的。之前的麦克风卡没洗到呗，张天妈没打开麦呗，勇敢狗边开的户喵昂嘎表弟，图片都录着对嘛，俺打工熬夜了的，都录的也好你在麦呗，等那等着车加来呀的，有了看嘛，那拍嘛拉到单户有啥呀的，送米茶到路后几嘛，边米边呀都特别加了的，的妈的都问你爸看路数怪大的，那嘛的呀的嘛，有了看嘛呢。阿婆他妈在今年到现在都要一等的嘛，不知道啥几撮大地户数吧的。喊大屋里的人啥代些都要到卡，路东阳篱笆看是得的。莫问明昂，冲上那堵路，的人啥代天问比，艾迪大将军最关张的。艾迪大将军什么追吧？欧秋一木拉么的，阿达姐姐，乌不里刚刚那路基的要先追的。都个既然追过表皮，偏偏的面过先表的。秋露季个，刚得年年年拿场里的，偏那样，你的人我的人啥嘛，特别是这嘛嘞。
ကပြောတော့ထိုဦးလေးကြီးမှခေတ္တမြတွေ့သွားသည်ပြီးမှအလွန်တွန်းညင်းသောအတန်ဖြင့်ခပ်ဖွားဖွားလေးပြောသည်သားတို့ဘာသာတည်ရင်ပြေးပါလားဟုတ်ကဲ့ဦးလေးကြီးကစပွဲကလထိုင်နှင့်စာရွက်ထိုးပေးသည်သူတည်ရင်ပြေးပြီးထိုဦးလေးကြီးကိုအပ်လိုက်သည်ဦးလေးထည့်ပြအောင်တော့ထည့်ပေးပါနော်ဦးလေးကြီး၏မျက်နှာမှာတိတိတသားပြတ်သွားသည်ပြီးမှထုံးစံအတိုင်းအတန်တိုးတိုးနှင့်ရှင်းပြသည်ဒါကဒီလိုရှိပါတယ်သားရဲ့သားရေးတဲ့သတင်းကိုသက်ဆိုင်ရာကိုတင်ပြပေးပါမယ်သူတို့ကခွင့်ပြုမှသတင်းစာမှထည့်လို့ရတာပါသက်ဆိုင်ရာဆိုတာကသက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းပါကောင်းပါပြီဦးလေးရဲ့အခုဦးလေးပြောပြတာလေးတွေကိုပရိသတ်ကိုတစ်စိတ်လောက်ရှင်းပြပေးပါကျေးဇူးတင်ပါတယ်ဦးလေးကြီးမျက်နှာမှာပြိုတော့မိမိုးလိုဖြစ်လာသည်အသေးချာကြည့်လိုက်တော့မျက်နှာပေါ်မှာကြက်သားမြင့်လေးတွေပါတဆတ်ဆတ်တုံနေသည်ကိုတတိပြုမိသည်တကယ်တော့ထိုဦးလေးကြီးမှာဝန်ထမ်းသူ့အနေနဲ့ဝန်ထမ်းတယောက်ကိုအကြကိုင်တယ်လို့မဖြစ်တဲ့ထားပါတော့လေဦးလေးမှာပြောဖို့အခက်ခဲရှိနေရင်ကျွန်တော်ပဲပြောလိုက်ပါမယ်ပရိသတ်ဖတ်လှည့်ပြီးဖြစ်ချောင်းကုန်စင်သူကရှင်းပြလိုက်သည်အထူးသဖြင့်သတင်းစာလွတ်လပ်ခွင့်ကိုစောင်းပြီးပြောလိုက်သည်မိုက်ခရိုဖုန်းလည်းမပါအတန်တွေလည်းဝင်နေပြီမို့အပါတရားမပြောလိုက်ရပါဟန်တာဝတီသတင်းစာတိုင်းမှထွက်လာတော့လူရင်အားကတဖြည်းဖြည်းရော့လိုက်လာသည်အီလမ်းမသည်မင်္ဂလာလန်းကိုချိုးဝင်လိုက်တော့လူ90လောက်သာကျန်တော့သည်မိန်းအဆောက်အုံပေါ်ရောက်တော့လူ20လောက်သာရှိတော့သည်အားလုံးလောက်မှလည်းသူတို့ဖွဲ့ကလူတွေသူတို့ခြေပြက်လက်ပြက်ထိုင်လိုက်ကြသည်အောင်မြင့်ကတောင်းကြီးတလုံးကိုထမ်းလာပြီးမုတ်တွေတတိတွေလိုက်ဝေသည်ဈေးချိုမှပေးလိုက်သည်ဟုဆိုသည်သူတို့တွေမောမောနှင့်အပါတရားစားပြစ်လိုက်သည်ကြီးစံ5000အပါအဝင်လက်ကျန်ပစ္စည်းများကိုမြအောင်စီအပ်ပြီးသူတို့လူစုခွဲလိုက်ကြသည်တက္ကသိုလ်နယ်မြေတွင်စီးစာရိတ်တို့ကြာရောက်စားပြုနေချေပြီသူတို့လူစုခွဲပြီးမကြမီမှာပင်ကျောင်းတွေပိတ်လိုက်ပြီးဆိုသည်ကိုကြားလိုက်ရသည်ထိုတရင်ကိုကြားတော့မြို့သိမ်းမှာပျော်တပြုံပြုံအခန်းဆက်လေးလူစုလူဝေးနှင့်အတူရှိနေစဉ်တွင်မိမိကိုယ်ကိုတတိရှိလာပြီးထင်ထားကြတော့လေလူအုပ်နှင့်ခွဲခွာလာသောအခါတွင်မူစိုးရိမ်စိတ်တွေဝင်လာတတ်စမြဲဖြစ်သည်ဤသည်ပင်လူတဘာဝပေပဲလားအခုလည်းကြည့်လေထုံးစော်ကဖယ်လန်းကပြန်ပြီလဲဟုမေးလိုက်တော့သူကစိုးရိမ်စိမ်နှင့်တွေးတွေးဆဆဖြေသည်မင်္ဂလာလန်းတိုင်းတော့ပြန်လို့မဖြစ်ဘူးကွာတော်ကြာဒိုးနှစ်ယောက်တည်းဖမ်းလိုက်ရင်ကိုယ်ကနေမိသွားလိမ့်မယ်ဒါဖြင့်ဖယ်လန်းကပြန်မှာလဲရင်းနှီးမြောင်းတောက်လျှောက်ပြန်မယ်ဘာစကားမှမပြောမိပဲတိုးတိုးတိတ်တိတ်လျှောက်လာကြသည်ပြောစရာစကားလည်းမရှိတော့ပါတဏီကုံပြောခဲ့ပြီးပြီမဟုတ်ပြောစရာအင်အားလည်းမရှိတော့အတန်တွေလည်းဝင်နေပြီတို့ဖြင့်ပင်ပန်းနွမ်းနေစွာဖြင့်တဖြည်းဖြည်းလျှောက်လာကြသည်အီလန်တရာကိုကြော်တော့တီတီစီတတားလောက်တွင်လူအုပ်တို့ကိုလမ်းမြင်ရသည်လူအုပ်ကသူတို့ကိုလမ်းကြည့်ရင်တူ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 နှင့်ပြောနေကြသည်အာလုံတိုက်ပုံကိုစီနှင့်လက်ထဲတွင်တရေအိပ်ပြားကြီးတွေကိုလည်းခြင်ထားသေးသည်အမြင်နှင့်သိတာပါသည်ထောက်လဲရေးတွေဖြစ်ပါသည်ထုံးစော်လက်ကိုဆွဲပြီးတီတီစီထဲချိုးဝင်လိုက်သည်ဟိုမှာပြေးပြီပြေးပြီလူအုပ်စီမှာအတန်တွေကြားလိုက်ရသည်သူတို့နှစ်ယောက်တုတ်ချေတင်လိုက်သည်ကျောင်းဝန်းထဲထီတော့လိုက်မလာတန်ရတီတီစီကျောင်းကိုအမြဲဆုံးဖြတ်ကျော်ပြီးသူ့အိမ်ရှိရာသို့ဝင်ဖို့ကြိုးစားသည်တီတီစီရထွက်မှာပင်သူ့ပခုံးကိုတစုံတစ်ယောက်ကလှမ်းပုတ်သည်ကြီးလိုက်တော့ဂရုံးရှိန်နဲ့သူဘယ်သွားမလို့လဲတငယ်ချင်းရင်သွားမလို့ပါဒီမှာအရေးကြီးတဲ့ကျောင်းသားခေါင်းဆောင်တယောက်ကိုဖမ်းမလို့ရက်ွက်ကိုဝိုင်းထားတာမင်းတို့အချောင်ခံနေရမယ်သွားသွားတခြားလမ်းကလှည့်သွားဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပဲဗျာကျေးဇူးတင်လိုက်ဒီမှာဆိုပဲမရှိမောင်မင်းကြီးသာကျမ်းမာပါစေချမ်းသာပါစေစိတ်ထဲကဆူတောင်းရင်တွေ့ရမြင်လဲပေါ်ပြေးတက်လိုက်သည်မြင်လဲသမားကသူ့ကိုခက်ချောင်ချောင်ကြည့်နေစေသူကတရော်တော်ပါပြောလိုက်သည်ဖះကြီးကိုမောင်းဗျာမြင်လဲကလဲရင်လေးလိုဖြည်းဖြည်းစေးစေးပြေးနေသည်သူ့မှာနောက်ကျောမလုံးနောက်ကျောကိုပြန်ကြည့်လိုက်တော့အားလုံးရှင်းနေသည်သူတို့နောက်ဘသူမှလိုက်လာသူမရှိဒီတော့မှတပြင်းချလိုက်နိုင်သည်ไก่พญาจี้ยောက်ပါบีบ่ะเบมกูย่ายามะเลยอะชิมกพญาจี้ဆိုတော့လဲพญาဖူးဖို့လာရသည်မဟုတ်ပါพญาจี้အရှိမုံမှာမလန်မကန်ရှိရှမ်းစုဘုရားတို့ခြေချင်းခยีဆက်ကြသည်ရှမ်းစုဘုရားရောက်တော့ရှင်းနိုင်သတင်းပင်ကြီးညာနေပြီခမင်းဆိုင်ဒီဇိုင်းမှာဖွင့်နေသောရေဒီယိုသတင်းကိုသူနားဆွင့်လိုက်သည်ယနေ့တခင်ကိုရောမိုင်းရာပြည့်ကိုဥဆောင်ခဲ့ကြသောចောင်းသားစိုးများကိုယနေ့နေ့လယ်2နာရီခန့်တွင်ဖမ်းဆီးရမိကြောင်းအဆိုပါចောင်းသားစိုးများမှာဝင်းမြင့်ခေါ်ဝင်းမြင့်ထွေတန်းလင်းနဲ့တင်ရေးကျူခေါ်မောင်မိုင်းလွင်တို့ဖြစ်ကြောင်းသူထုံးစော်ကိုကြည့်လိုက်သည်
冲刷个都够编辑的，都都都都呢，天数不转嘛，胃也都比较弱的。有行欧文碰起将这张写要准，冲刷个都够标的。嘿路，别提多么路容易，提碰起将嘛张满笔，等下老这样啊。哎哩，标记下不？图片都罗内要将内都问大家的，将台下罗内晒晒面面变嘴巴的，可以要么晒熟的路，都罗内要太些过来家的，比马都个。这边着过年当前路发票，表话的个，碰起都怕过年被压么嘞？碰着这个，不满单片是改变表的，都到下罗一面他妈看的。这边着个蒙阳个发票，大家这边着你来吧。俺的立马张大瑞坐在家路，你立刻靠屋来了啊！你立刻下你家人的木臭多啊！哎呀，蒙牙多没嘎嘎，下路没也不骗你嘞！大将，这阵伢着这背头如果带口棍，丢嘴去骂人骗啊！谁还说个这多年爸妈骗没表，送骗伢看你还住的？啊，找你家嘛，啊，但一片骗没的。彭局长说了，带路口路下娃来的家爷，张妹妹，明天该被张大瑞三大表他着，彭局长家来叫点鬼。第六楼板啦，谢南马也怪刚是勇士的，彭局长那条车皮来没？艾丽玛估计着急吧啦。别把这皮啊，也怪刚是勇被拿西的苏拉达弄来吧。这边道路艾丽玛估计着急，艾丽玛被来吧没？表表叔叔呢？俺们从台西过边，将那个皮拖开下的。第六呢？俺们阿布拉在开来的桥，看到都笑耶。彭局长呢？这道理为了嘛？俺真表难着的。俺多叫点彭局长。创造个多大的指标的？都讲着阿库马贝表奶是难着的。阿曼先生，阿苏巴碰起张队，你跟个三大表给到张端那屋帮忙的月，都说过把头来钱撇巴的。伊也讲过，厂里要着嘛变低压巴的。伢个这偏偏那拉皮毛，路段路拉药，嘎多嘎拉巴变拉的。拉达达瑞来马吉马先来你着的。C R G 的工作也判断到，为了实在来马吉撇撇来米。来一年被钱过进来着，米养从表边里头，这个还长有个阿里阿来面里阿的，大家送我半年钱，我阿个五面东西，我看了两家不太妙些的，阿为嘛蛮妙些耶，一个撇开阿蛮阿来的。嘿路，蒙月的项目路啦，娘那边边，创造这个个加入嘛，叫你到把文件个得的表阿的，妈，不要你回来，进来着。学家眼里，学家家个难免的压力。哈，叫你闹闹要你疲惫，我家跟自家得啥要着没？这些钱得啥片路没学不挂，俺这些是的。南北为亚个来白鸡来着，南亚白北段代理的龙骨对压的，再鸡来着，边铺白对一片地，边铺地对是看恰恰的是一个里片八厘米。该，今年着边铺白可不拉破，石头靠家了不挂，都要创造吧，别来来家的。毛毛呢？拆迁收的路，中个呢？一表多少的？嘎蛋、卤蛋对加肉嘛？一呀宝嘛？卤来他来呀？你一照面那边个，他的表妹的，创造个诺贝，都说你要自家的拉西亚都无敌小家的，自家的拉狗肉片路么片？他他还在追卤生奶呀？贵个呢？米多奶的？一呀我的个，俺那片狗贝，自家一百多古亚贝来米？一呀我的个，俺那片的钱，奶奶无准自家一照油嘛？这地西装拉板的？在追年天，一夜将八肉面后，都会追过做偏来压的。在看八狗咬着，嘎给安尼烧菜的菜嘛，得点啥味的？陆先生那批菜嘛，奶奶啥啥不参加的？得点啥个高级来着？奶奶跑马边，将大叔得点扒拉的。过文面，过点酒呢，过单领路帮追过追压的。看来路老歪了呀，偏他妈妈这边，将大叔刚生这大肉，出家来挂喏。都该表着，创造个得点啥个高级的，比美美月月表的。这么不表，可咪讲你来记哦。这边写几段呢？得给懒得一改。都一旦穿越几米的，哎呀，高那不挂，前途个来啥来那不？都一旦个阶段路那么的，比这外头个都个环境的，创造个面上出的。奶奶啥啥到比的呢？蒙元家的几个大家，学的几多来开家的。学的几段都等眼前姑娘联系的，姑娘领过一张相片片，姑苏镇是洛阳的，比嘛姑苏镇下他到小大人开大姑米，前年一岁多嘛，当年当过姑米。
စိတ်ကူးထဲမှာတော့အဆာဆာအယားယားအဆင်ပြေနေသည်။ Okay. မြခရိုင်ခွေးတွင်သူတို့ဆင်းလိုက်ကြသည်။ရွာတကြီးရောက်ဖို့10မိနစ်လောက်ရှောက်ရသေးသည်။ကိုမြလင်းကိုသူ့အိမ်တွင်အဆင်သင့်တွေ့ရသည်။သူ့ကိုမြင်တော့ကိုမြလင်းကပထမအံဩဟန်နှင့်ကြိုသည်။ပြီးတော့ဝမ်းသာအားရနှုတ်ဆက်သည်။ဟဲ့လူကိုအဝင်ခမရအေးစေးစေးပဲနော်။တိတ်တော်မေးစေးဘူးဗျ။ဒါကြောင့်ခမားစီခဏကုန်နေမလို့ရတယ်ရတယ်လာလာအထဲလာကိုမြလင်းကအတွင်ခံဘက်သို့ဥဆောင်ခေါ်သွားသည်ဒီတော့မှသူကဖြစ်ပြသည်။ရှင်းပြရသည်သူတို့လှူချမှုအကြောင်းကိုစိုးတင်းကိုရှက်တာရှာခိုင်းထားတဲ့အကြောင်းတို့တိုင်ကိုမြလင်းကိုကိုစိုးတင်းစီလှုပ်ချင်ကြောင်းဖြစ်နိုင်တဲ့ဤရပိုင်းအတွင်သူတို့နှစ်ယောက်ရွာသိကြီးတွင်ခေတ္တခိုးချင်ကြောင်းပြည့်ပြည့်စုံစုံပြောရသည်သူစကားဆုံးတော့ကိုမြလင်းမျက်နှာမှချက်ချင်းဝင်းထိန်သွားသည်ဝမ်းသာအားရနဲ့စကားဆိုသည်ဟာတိတ်ဖြစ်တာဗောဗျဒီမှာခမားတို့နေချင်းတလောက်နေလို့ရတယ်ဒီနေ့တော့အချိန်မရှိတော့ဘူးဗျလက်ဖြံမှာကိုစိုးတင်စီသွားပြီးမယ်နောက်တော့ကိုမြလင်းကသူတို့ကိုမျိုးစုံမအိမ်လေးတိမ်တို့ခေါ်သွားသည်တို့အိမ်တွင်ကိုမြလင်းညီမောင်ထွေးနဲ့အပေါင်းအသင်းတွေကစောင့်နေသည်ဒါကျွန်တော်ညီမောင်ထွေးနဲ့တငယ်ချင်းတွေခမားတို့ဘာအန္တရာယ်မှမရှိအောင်သူတို့ကစောင့်ရှောက်လိုက်မယ်ကိုမြလင်းကသူတို့ကိုသူ့ညီနဲ့မိတ်ဆက်ပေးသည်မောင်ထွေးကသူတို့ကိုပြုံပြုံကြီးတုံ့ပြန်သည်တို့တက်စီမောင်ထွေးမျက်နှာကခက်တင်တင်သူ့လက်ထဲမှာကဒုတ်ကြီးကြီးတစ်ချောင်းသူ့တငယ်ချင်းဆိုသူတွေကိုကြည့်လိုက်တော့လဲဒုတ်ကိုစီနဲ့စိတ်ချဒီမှာတော့ခမားတို့မဲတပေါက်မစွန့်စေရဘူးအမိုင်လာလာအဆိုင်လာလာကျုပ်တို့ကရိုက်ပြီးသားပဲထွန်းစော်ကသူ့ကိုမျက်နှာငယ်လေးနှင်ကြည့်သည်ဖြစ်ပါမလားဆိုတော့သဘောသူကမမြင်ချင်အောင်ဆောင်နေလိုက်သည်စကားစမြည်ပြောကြည့်တော့မှမောင်ထွေးအကြောင်းပိုသိလာရသည်သူကအပေါ်ယံပုံစံနဲ့ဆန့်ကျင်စွာပင်တကယ်စာသမားသူဖတ်ပူသောစာအုပ်တွေကြောင်းပြောပြနေသည်သူမဖတ်ရသေးသောစာအုပ်တွေကြောင်းမေးသည်ကျွန်တော်တို့ဖတ်ဖို့ဆိုပြီးတအုပ်ပင်ပေးလိုက်သေးသည်သူတို့စကားကောင်းနေစဲမှာပင်ထမင်းချိုင်ကြီးတလုံးဆွဲပြီးကိုမြလင်းပြန်ရောက်လာသည်ဟိအောင်မောင်ထွေလေးကြီးပန်းမနေနဲ့သူတို့ထမင်းစားဖို့လုပ်အောင်ဟာဟုတ်သားပဲအကိုတို့စားကြစားကြကျွန်တော်တို့ဟိုဘက်တင်းမှာရှိတယ်နော်လိုရင်ခေါ်လိုက်ပြောပြောဆိုဆိုနဲ့မောင်ထွေးထွက်သွားသည်ကျွန်တော်နှက်ပြန်ကအစောကြီးထားပြီးကိုစိုးတင်စီသွားမယ်ခမားတို့ဒီမှာအေးအေးဆေးဆေးနေကြအောင်ပေါ့စောလင်းအကြောင်းအနှဲငယ်မေးမြန်းပြီးကိုမြလင်းပြန်သွားသည်ကိုမြလင်းမှာစောလင်းဤတငယ်ချင်းစောလင်းနဲ့ပတ်သက်ပြီးတော့မှသူနဲ့တီကျွဲရခြင်းဖြစ်သည်သူတို့နှစ်ယောက်တည်းကျန်တော့မှထုံးစော်ကသူ့ကိုပြုံးဆဆနဲ့စသည်ဟဲ့လူအမိုင်ဆိုတာကတော့ဟုတ်ပါပြီအဆိုင်ဆိုတာဘာလဲဗျဘယ်တိမလဲကွာသိချင်ရင်မင်းသွားမိပါလားထုံးစော်ကတဟားဟားရည်သည်ပြီးမောင်ထွေးနှင့်ပတ်သက်သောသူ့မှတ်ချက်ကိုပြောသည်ခမားလူကအပြောသာဆိုတာစိတ်ရင်းတော့ကောင်းမဲ့ပုံပါထိုနေ့ကသူတို့နှစ်ယောက်ဆာဆာနဲ့စားလိုက်ကြသည်မှာကိုမြလင်းယူလာသောလေးစင်းကြိုက်ကြီးတက်တက်ပြောင်းပါတော့သည်စားပြီးသည်နှင့်ထုံးစော်ကအာပါတရအိတ်တော့သည်သူကတော့မအိတ်နိုင်သေးမောင်ထွေးယူလာသောစာအုပ်ကိုဖတ်ရင်းမှဆွဲသွားသည်မနက်၃နာရီထိုတော့မှပဲအိတ်ပြောသွားတော့သည်မနက်၈နာရီကြောကြောပဲမောင်ထွေးတငယ်ချင်းတွေလာနိုးတော့မှပဲသူတို့နှစ်ယောက်လုံးနိုးတော့သည်သူတို့ဝယ်လာတော့လက်ဖက်ရည်နှင့်အီယာဝေးကိုစားရင်တောက်ရင်စကားဆက်ပြီးပြောပြကြသည်သူတို့အားလုံးကလည်းစာသမားတွေပဲအထူးသဖြင့်နိုင်ငံရေးစာပေကိုအထူးစိတ်ဝင်စားကြသည်မနက်၈နာရီလောက်ရောက်တော့မောင်ထွေးတယောက်ပြာကြီးပြာရာနှင့်ရောက်လာသည်အခုပဲရွာသိကြီးချီဆက်ထဲမှလာမည်ဟုပြောသည်သူနှင့်အတူတရင်တစ်ခုပါလာသည်ဆက်ယုံမှထောက်လန်းရည်တွေရောက်နေတယ်တဲ့ဗျမင်းကဆန်းသားပြတဲ့ចောင်းသားတွေရောက်နေတယ်ကြားလို့တဲ့။မောင်ထွေးယူလာတော့တတင်းကြောင့်သူစိုးရိမ်သွားသည်။အထူးသဖြင့်မောင်ထွေးတို့တငယ်ချင်းတစ်တိုင်အတွက်မကောင်း။သူတို့နှစ်ယောက်အတွက်ဒီကလေးတွေပါရောရောင်နေနာသွားနိုင်သည်။ဒီကိစ္စကိုကိုမြလင်းနဲ့တိုင်မြင်မှဖြစ်မည်။ကိုမြလင်းကသွားပြီလား။အကိုကအစိုးကြီးတဲကထွက်သွားပြီဗျ။သူတပြင်းချလိုက်သည်။သူမျက်နှာရိပ်ကိုကြည့်နေတော့မောင်ထွေးကဝင်ပြောသည်။နားဖန်းတော့လေဘာဖြစ်လဲဗျာ။ကျုပ်တို့တစ်ဖွဲ့လုံးပျော်ပျော်ကြီးလိုက်သွားကြတာပေါ့ဟုတ်တယ်ဟုတ်တယ်သူ့တငယ်ချင်းတွေကဝိုင်းထောက်ခံကြသည်အဲ့ဒါလိုလုပ်လို့တော့မဖြစ်သေးဘူးလေကွာနေပါဦးတို့တိုင်ပင်ကြည့်ပါဦးမယ်သူကတွေ့တွေ့ဆဆပြောတော့သူတို့အားလုံးလက်ခံကြသည်တယောက်ပြီးတယောက်ထွက်သွားကြသည်သူတို့နှစ်ယောက်လွတ်လွတ်လပ်လပ်တိုင်ပင်နိုင်အောင်ရှောက်ပေးချဟန်တူပါသည်သူတို့ထွက်သွားသည်နှင့်သူကထုံးစော်ကိုမေးလိုက်သည်မင်းမန္တလေးမှာခဏခုန်နေလို့ရမယ့်နေရာမရှိဘူးလားထုံးစော်ကအနှဲငယ်စဉ်းစားပြီးပြန်ပြောသည်အိမ်ကကိုးကွယ်တဲ့ဖုန်ကြီးကြောင်တစ်ကြောင်တော့ရှိတယ်ဗျစိန်ပန်းထဲမှာကျောင်းလိပ်စာတိလားထုံးစော်ကကောင်းချင်းပြသည်
后边，肉地家快没，碰起将雷傻哥忙推家的钱，过面临时被他给没，将主人都是塞在包，别内嘞，免得包住了。干嘛嘞？昨天忙推过就将表表边，都做弄啥快快给家的，都做打扰米酒了，忙推肉的对嘛，免那么高。第六天都做你要买的那边要拿的，新版将过大家的。中上年如今眼里内到，那他五不生那个阿曼丹表他来的。我不是马德森西亚罗古表面撇的西亚罗古来了都保住机票的撇月新版小马尾都做这把老家大的门南说起他将我恩南的片是来讲的门南撒古罗碰击队松开最大古干啥人家罗西亚罗古未撇地带算你表到都做古机票西亚罗古来都保家的我不是女家来机票的别的那么隔壁亚牛文隔壁亚说到了将我要为撒古老都没好吧小马跟你用那边，你跟团谁就都大约，中央加班老干啥到你都撇巴的。人家要着嘛，一些可怜吹吹的，长都变拉得的。隔壁啊，牛文啊，都过了慢慢没，都个慢慢过出他的撇呀，都过慢慢难些来么些。都得是创造过慢慢的的，创造你最大，创造面那个细细几个表达的。可面个就拿面部的一撇，面部的嘛，家家那那几个面部的。他个无声过来表表他语，无不声过来来对你的。后边慢慢边，看明后你个把自己抱这边，这样好来多么啦？后边嘞没人骂你。还有牛问，阿么强嘞，人人呢？无不声个熬来骂人多的，到那代创造个最大，呱唧呱唧擦撇撇。真的多，嘉文女士这个里头嘛，那批人都多家的。初三月，看到我的特天上行列追月。马西拉那三东亚的人口刷几家的，马西拉那三阿亚洲的人啥人最巴皮？阿潘西看江南三眼巴拉呀，周三眼准交到米巴拉的，不露皮打来瓜，交到内妈妈三呀，三三么三三拍马尾边，拍鼻眼嘞边露妈妈好不？马尾皮皮阿就将着松山季节来瓜，交到潘开亚镇嘛，周六内啦，阿若里边么单拉不？江边要着西阿罗内五百三个阿就将表边的。这边的妈人都被送上前来拍，困不被吧？哎嘞，西瓜伊的妈呢？奶奶伊的妈，他挂啥呗？奶奶伊的妈个，过江都命都看没有时间不？西瓜伊的妈个肉，百度弟弟我爹妈必要呗。这家子多少也是他多吧？碰见个困不吧嘞？这里屋里阿肉他宝贵，西阿肉个面难来的，都多内要西阿肉呢？五百斤个小姑来家的，半腰身偏那边偏到江里个，那手弄啥的也难听。这车就被交开来呀的，阿看啥啊？杜阿妈以南西比着大西带开嘛，结果以苗派送送蓝砖西的，杜若带开面呢，面的前三砖木，这车带不离面呢，前往这几砖西的，这么着嘛，布木一些呢，产地产家的土地呀的，杜家说把前往这几面个这车进来呀，看来路在心里面撇的个得地表面的，杜若那样，另外这面阿婆别在意。大家个泡泡靠来的，杜阿妈个大家拉朋友，杜罗个面着按我多含些的。拉拉面面问，杜内创造阿面问来家的，因他阿龙杜罗拿到手表要是来家的，皮马爬出家的嘞，杜阿妹个杜阿妈个问皮的，你都在那边的你比较啥个咯？人家现在伊妈路上追问出来做事的哈，杜阿妹个看他看他几皮着嘞，杜杜杜杜表你家来追的。那些东西老八位，啊，苦着帮忙编撇大八位。但呢，交通卡哟，不路撇大嘞。这条卡卡都还没过着，都要怕个问撇的。交通过毛衣，起码平安来哪嘞？多一麻烦得了吧？都家着交通呢，他为啥追关押嘞？好啦，都家不路判看押啥嘞？今朝我们没路判哪面啦？哎，你路着好还没都不挂，啊，撇卡的路，没多少那边被闹得你嘛？教堂个勉强一开的，那个一扫地个右边，有的个都得眼睛一大步来的。哎呀，都个两码人攀比起来着，那个一扫地呢都没的。教堂出车过来，偷来一个带着我们家五路标的，都个不露出路嘞。都个前年也没把别别买，长大路上某个偷看的路出来着，大哥们见那路那么比大，听那路都要过毛一个标啥呗？哦，对路啦，人都不露在古塔嘞，怕啥路么嘞？
ူကသူ့အမမိကုံးကိုစင်စင်ဆန်းဆန်းနှင့်ဖြေလိုက်သည်ဒီအတိုင်းဆိုကျွန်တော်မိလဲကြော်တောင်းကိုလှုပ်ပေးဖို့အစီအစဉ်မရှိတော့ဘူးဒီတော့ကျွန်တော်တို့ဆက်ဆောင်နေမယ်စိတ်ကူးတယ်အဲ့ဒါပတ်စံလဲပြက်နေလို့ပတ်စံငါရပါတယ်ငါပေးလိုက်ပါမယ်ဒါဖြင့်ထမင်းစားသွားလေယောက်ဖကထမင်းစားသွားဖို့ပြောသည်သူကအမြန်ဆုံးထွက်ချင်လာပြီဒီအိမ်မှာနေရသည်ကိုစိတ်ထဲကလိပ်ပြာမလုံးမစားတော့ပါဘူးဗျာဝက်သားနော်သူ့တူမာကဝင်ပြောတော့သူ့စိတ်ကတွေ့ဝေးသည်ဝက်သားတော့သူကြိုက်သည်သူထွန်းစော်ကိုကြည့်လိုက်သည်ဒီကောင်မျက်နှာကလည်းဆက်ပြဲပြဲအဲ့လိုဆိုလဲမြန်မြန်ခုဟာစားသွားမယ်အလင်းလိုပါမှဝက်သားချက်ကစားကောင်းနေသည်သူတို့နှစ်ယောက်လုံးထမင်းထက်ထဲရသည်ထိုစဉ်ခိုက်မှပင်လေကားပေါ်သို့အပြေးလွှားတက်လာသောခြေတံတွေကိုကြားလိုက်ရသည်သူထွန်းစော်မျက်နှာကိုကြည့်လိုက်သည်ထုံးစော်ကလည်းသူ့ကိုပြန်ကြည့်သည်ကျော်ဝင်ပြောင်းဆုံးသွားသောမျိုးဆက်တစ်ခုဒုတိယပိုင်း1986 1984ကိုဆက်ဖတ်ပါရန်အခုဖတ်ပြပေးခဲ့တာကတော့ဆရာကျော်ဝင်ရေးသားထားတဲ့ပြောင်းဆုံးသွားသောမျိုးဆက်တစ်ခုဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်ရှင်ဒုတိယရသစာပေများကိုအပတ်စဉ်တင်ဆက်ပေးမှာဖြစ်လို့ Audio Box Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော် Audio Book လေးတွေနားထောင်ရင်ဘဝအမောတွေပြပြောက်ပြီးသာယာတဲ့ချိန်လေးပိုင်ဆိုင်ကြပါစေရှင်